ပရိသတ်သမုပ္ပါဒ်တရားတော်နေရာဖြင့်ဝေဖန်ပြီးတော့ဝေဖန်စီစစ်ပြီးတော့သင်ခြင်းနိုင်အောင်ဒါပရိသတ်သမုပ္ပါဒ်မှာလာတဲ့ရေးကြီးတဲ့အချက်တွေကိုပြန်ပြောပါမယ်မိမိတို့နေစဉ်နေ့တိုင်းပြုလုပ်အားထုတ်နေတဲ့ကိစ္စတွေမှာပရိသတ်သမုပ္ပါဒ်တရားတော်နဲ့မိမိတို့ကိုယ်ကိုကိုယ်ဘာသာကိုပြန်ပြီးတော့ဝေဖန်နိုင်အောင်စီစစ်နိုင်အောင်အရေးကြီးတဲ့အချက်တွေရှိပါရဲ့အဲဒီတော့မိမိတို့ကြိုးစားပန်းစားပြုလုပ်အားထုတ်နေတာကိုစိတ်သတ်မှုပ္ပဒေသနာတော်မှာသင်္ခါရလို့လည်းခေါ်မယ်ကာမဘဝလို့လည်းခေါ်မယ်တဲ့မိမိတို့နေ့စဉ်နေ့တိုင်းကြိုးစားပန်းစားပြုလုပ်အားထုတ်နေတာအဲဒီတော့မိမိတို့ကြိုးစားပန်းစားပြုလုပ်အားထုတ်နေတာစိတ်သတ်မှုပ္ပနံပါတ်1အခွက်ထဲကသင်္ခါရနံပါတ်3အခွက်ထဲကကာမဘဝအဲ့ဒီသင်္ခါရဆိုတာကြိုးစားပြုလုပ်အားထုတ်မှုစေရနာကံဒီလိုကောက်ယူတယ်လို့ပြောခဲ့ပြီးပါပြီအဲ့ဒီမှာစာပေအနေနဲ့ထပ်ပြီးတော့မြည်တတ်မှတ်ချက်ရှိတာကကောင်းမှုကုသိုလ်တွေကိုကြိုးစားပန်းစားပြုလုပ်ရင်ပုံညာပိသင်္ခါရလို့ခေါ်တယ်မကောင်းမှုတွေမှာအာကျိုးမှန်တဲ့ပြုလုပ်နေတာကိုအပုံညာပိသင်္ခါရဒီကောင်းမှုကုသိုလ်မှာပဲဓမ္မကြီးရောက်စေနိုင်တဲ့စိတ်ကိုတည်ငြိမ်အေးချမ်းအောင်ပြုလုပ်ကြိုးစားပန်းစားပြုလုပ်အားထုတ်မှုမျိုးကိုအာနင်္သာပိသင်္ခါရ၃မျိုးအဲ့လိုခွဲထားတယ်။အဲ့တော့ဒါရဲ့အဓိပ္ပာယ်ဟာပါဠိလိုမမှတ်မိရင်နေပေါ့။မြန်မာလိုအရေးကြီးတဲ့အချက်ကအဘိသင်္ခါရအဘိဓရာလွန်လွန်ကဲကဲသင်္ခါရကြိုးစားပန်းစားပြုလုပ်ခြင်း။တော်တော်ကြိုးစားပန်းစားပြုလုပ်နေတာကိုပါဠိလိုအဘိသင်္ခါရလို့ခေါ်တယ်။မိမိတို့ဟာနေ့စဉ်နေ့တိုင်းကောင်းမှုကုသိုလ်တွေမှာလည်းကြိုးစားပန်းစားပြုလုပ်တာရှိတယ်။မကောင်းမှုတွေမှာလည်းကြိုးစားပန်းစားပြုလုပ်တာတွေရှိတယ်တဲ့။အဲဒီလိုကြိုးစားပန်းစားပြုလုပ်တာကိုဘာလို့ခေါ်လဲ?အဘိသင်္ခါရ။ကောင်းမှုကိုပုံညာပိသင်္ခါရ၊မကောင်းမှုကိုအပုံညာပိသင်္ခါရ။ကောင်းမှုတွေမှာပဲစိတ်ကိုတည်ငြိမ်အေးချမ်းအောင်ပြုလုပ်တဲ့ကြိုးစားပန်းစားပြုလုပ်မှုမျိုးကိုအာနင်္သာပိသင်္ခါရ။မတုံ့လောက်အောင်မိမိကိုယ်ကိုယက်တည်နိုင်အောင်ကြိုးစားပန်းစားပြုလုပ်တဲ့အချက်တွေ။အဲ့တော့ဒါလူတိုင်းနေစဉ်နဲ့အမျှပြုလုပ်နေကြတာပဲအဘိသင်္ခါရလွန်လွန်ကဲကဲပြုလုပ်ကြတယ်တဲ့လွန်လွန်ကဲကဲပြုလုပ်တယ်ဆိုကြပါစို့ဥပမာဒါနမှုပဲဆိုဒါနမှုဆိုလို့ရှိရင်လည်းပဲတော်တော်ကြိုးစားပြီးပြုလုပ်ရပါတယ်လူတဲ့တန်းတဲ့နေရာမှာအလူတစ်ခုဖြစ်ဖို့လွယ်လားမလွယ်ဘူးလားဆိုရင်မလွယ်ဘူးအဲ့မလွယ်တဲ့အလူတစ်ခုကိုပြုလုပ်နိုင်ရဲ့ဆိုတာပါဠိလိုပြောရင်ဘယ်လိုဖြစ်သွားလဲအဘိသင်္ခါရကြိုးစားပြီးတော့ပြုလုပ်ကြတာတဲ့အလွန်ကြိုးစားရတယ်အားထုတ်ယူပါအဲ့တော့ကောင်းမှုတစ်ခုပြုလုပ်တဲ့အခါဘာလို့ခေါ်လဲအဘိသင်္ခါရအလွန်ကြိုးစားပြီးပြုလုပ်အားထုတ်တာအဲ့လိုကြိုးစားပြီးပြုလုပ်အားထုတ်တာစဉ်းစားကြည့်ရမှာတဲ့ဘာကြောင့်လဲတဲ့ဘာကြောင့်လဲဆိုတော့ပရိစ္ဆသမုပ္ပါဒေသနာတော်ရကြည့်ရင်တော့ဒီသင်္ခါရဒီဘာကြောင့်ဖြစ်မလဲအဝိဇ္ဇာကြောင့်ကမ္မဘဝဒီဘာကြောင့်ဖြစ်လဲတဏှာဥပါဒံကြောင့်ဒေသသမုပ္ပါမှာကြည့်ပါဆက်ဝိုင်းမှာဒီသင်္ခါရလို့ခေါ်တဲ့ပုံညာပိသင်္ခါရကောင်းမှုကုသိုလ်တွေမိမိတို့ကြိုးစားပန်းစားပြုလုပ်တယ်။ဘာကြောင့်လုပ်တယ်လဲ?အဝိဇ္ဇာကြောင့်တစ်ချက်တွေ့။ဒီဘက်ကကမ္မဘဝမှာလည်းပဲကောင်းမှုကုသိုလ်တွေကြိုးစားပန်းစားပြုလုပ်တယ်။ဘာကြောင့်လဲ?တဏှာဥပါဒံကြောင့်နဲ့ပရိစ္ဆသမုပ္ပါမှာအဲ့လိုသွားတွေ့မသိလို့ကြိုးစားပန်းစားပြုလုပ်ကြတာတဲ့။ခင်မင်းနှစ်သက်မှုဆွဲလန်းမှုတွေနဲ့ကြိုးစားပန်းစားပြုလုပ်ကြတာတဲ့။မြန်မာလိုအဲ့ဒီလိုသွားတွေ့မိမိတို့ကြိုးစားနေတာဘာကြောင့်လဲနံပါတ်1အကွက်ထဲမှာဆိုရင်မတိလို့နံပါတ်3အကွက်ထဲမှာဆိုရင်ခင်မင်းနစ်တတ်တဲ့သဘောနဲ့ခင်မင်းနစ်တတ်ဆွဲလန်းတဲ့သဘောအကြောင်းကြောင့်က
ကျင်မင်းနဲ့တွယ်လမ်းမှုကြောင့်ကျိုးစားပန်းစားပြုလုပ်နေကြအဲဒီတော့ဒါဆိုရင်ဌာနတစ်ခုပြုလုပ်တဲ့အချက်မှာကောင်းမှုကုသိုလ်တစ်ခုပြုလုပ်တဲ့အချက်မှာကြီးစံပါတဲ့ပြီးတော့အလူတန်းတစ်ခုပြုလုပ်တဲ့ဆိုရပါစို့အလူတန်းတစ်ခုပြုလုပ်တဲ့အခါမှာမတိမှုဦးစီးတယ်ကျင်မင်းနဲ့တွယ်လမ်းမှုဦးစီးတယ်တဲ့အဲဒီလိုတွေ့နေရတယ်ပြိဿသမုပ္ပါဒေသနာတော်မှာအဲတော့မိမိတို့ဟာမိမိတို့ လောက်ခဲ့တဲ့ကုသိုလ်ကောင်းမှုတွေရှိပါတယ်အဲဒီကုသိုလ်ကောင်းမှုတွေပြုလုပ်စဉ်ခါတုန်းကအခြေအနေတွေကိုပြန်တွေးကြည့်အခုပြုလုပ်တာမဟုတ်ပေမဲ့တော်တော်ကြာကြာကနော်လွန်ခဲ့တဲ့ရက်တွေကသို့မဟုတ်လွန်ခဲ့တဲ့နှစ်တွေကဟိုးနှစ်တော်ကြာကြာတွေကပြုလုပ်ခဲ့တာရှိအဲဒီလိုပြုလုပ်စဉ်မှာဘယ်လိုပုံစံနဲ့ပြုလုပ်ခဲ့ကြလဲတဲ့ဘယ်လိုစိတ်ထားတွေနဲ့လဲဘယ်လိုစိတ်ထားတွေနဲ
ကိုယ်ကြီးလိုက်တော့ကိုခင်နဲ့ဘုံကြီးကိုလူပဲကိုရင်းကြီးတဲ့ဘုံကြီးပေါ့။ဟောကြောင့်ကံဘုရားတခုမှသွားလူမယ်ဆိုရင်မိမိတို့ရွေးပြီဆိုကြပါစို့။ဘယ်ကြောင့်ရွေးမလဲ။ကိုခင်နဲ့ကိုနဲ့ရင်းကြီးတဲ့ကြောင့်ရွေးတယ်တဲ့။အဲဒီလိုရွေးသလားမရွေးဘူးလား။ ยืดเลยอลุตะคู่ลุเกะคามาซงกะซะเดอลุบ่ดาบาโหยืดละเลยซอยิงเทียนยามินยาโกยืดละลุดากะอลุมิมิโรยืดเสร็จไล่ดากะเทียนยามินยาอามีโยกะลาเพียงโดมีบะดิโกเวเลจองโดมีบะดิจินโยเลพ่อหญิงพี่จินพี่แม่ดามาหมอโดเนยืนนี้เดพ่อหญิงโดขินเมเนพ่อหญิงไอ้หลุพี่จินพี่โกพี่ลุเกะบุบะเดอลุดิลุเดอลุลุยิงปะทะมาอุซง ဘယ်မှာလုံးမလဲလို့တွေးလိုက်တဲ့အခါမှာဆင်းရမင်းရမှာပြုလုံးမယ်ဆိုတာပဲထွက်လာဟုတ်တယ်မလားဟုတ်ပါဘူးဟုတ်တယ်ဘယ်သူပဲဖြစ်ဖြစ်ကောင်းမှုကုသိုလ်ပြုလုပ်တဲ့အခါမှာသူကတောင်းဖို့စဉ်းစားလိုက်ရင်ကိုခင်တဲ့ပုဂ္ဂိုလ်ကိုလူတာပဲတဏှာဖြင့်ပြောရင်ကိုကြည်ညိုတယ်ပေါ့ဒါမှမဟုတ်ကိုမိဘကြည်ညိုတယ်အဲ့ဒီလိုနေရာမျိုးမှာအလူတန်းလုပ်အဲ့အဲ့ဒီလူတန်းမှာမိမိတို့
ကြရရေးပိဿရရည်ဝေခြင်းဝေတယ်ပဇတ်နဲ့ဖိတ်ခြင်းဖိတ်တယ်ဘသူဖိတ်ရဲ့ဆိုတော့ကိုခင်နဲ့မင်းနဲ့သူဖိတ်ဆွေမျိုးသားချင်းကိုခင်ရမင်းရဖိတ်တယ်ဒါဟုတ်လားမဟုတ်လားဟုတ်ပါဗျာကိုလုတ်ခဲ့တဲ့အလူတိုင်းပြန်ကြည့်အဲဒီတော့မိမိတို့အလူလုတ်ခြင်းဟာဘုံညကောင်းမှုကျိုးစားပန်းစားပြုလို့ဝါလို့အဘိသင်္ခါရလောက်ကမှာပရိသတ်ဘုရားဒေသနာတော်မှာသင်္ခါရသမ္မာဘဝလို့ပေါ်နေတ
မတိမှုကမ္မဘဝရဲ့ရှေ့မှာတဏှာဥပါဒံခင်ယာမင်ယာဆွဲလန်းရာဆိုတာကိုတွေ့အခုလှုပ်လှုပ်ပြီးတဲ့ကမ္မဘဝဆိုတဲ့ကောင်းမှုကုသိုလ်ပြုလုပ်တယ်ဆိုကြပါစို့ရွေးတော့လည်းပဲဘုရားကြောင်းကံရွေးတော့လည်းပဲကိုခင်နဲ့မင်းနဲ့ဘုန်းကြီးကြောင်းကံရွေးတယ်ရွေးဖို့မွေးဖို့ပရိသတ်တွေဖိတ်တော့လည်းပဲကိုခင်နဲ့လူကိုဖိတ်တာပဲကိုနဲ့ရင်းနှီးတဲ့လူကိုဖိတ်တာပဲအဲ့တော့ခင်ယာမင်ယာကိုပါဠိလိုပြောရင်တဏှာခင်မင်တာနစ်သက်တာတာယာတာကိုဘာလို့ခေါ်လဲတဏှာကိုလှုပ်တဲ့အလုံးမှာကောင်းမှုကုသိုလ်ပြုလုပ်တဲ့အခါမှာဘာကဥစည်းလားတဏှာကဥစည်းလားကြောင်းရွေးတော့လည်းတဏှာကဥစည်းတယ်ကိုလူတန်းပေးကမ်းမဲ့ပုဂ္ဂိုလ်တွေရွေးပြန်တော့လည်းဘာကဥစည်းလဲတဏှာကဥစည်းတယ်ဒီတော့ကိုယ့်ရဲ့လောက်ခွက်မှာကိုယ့်ကိုယ်ဝေဖန်နိုင်အောင်လို့အဲ့လိုတဏှာဥစည်းယုံနေမှာကဘူးစိတ်ထဲမှာဒီနေရာလောက်မှတို့ဟာနော်ကိုကြည်ညိုတဲ့ဆရာတော်ပေါ့ဆရာတော်ကြည်ညိုတယ်ဆိုရဲရသူရဲ့ဒီလသမာဓိပညာယုံကြည်တာဒီနေရာလူရင်ကြိုးကြီးမှာပဲလို့စိတ်ကြရဆွဲလန်းပြီးတာခင်မင်းတော်မကဘူးစိတ်ထဲရလဲစွဲထားတဲ့ဒီနေရာလုံးမှာကုသိုလ်ကောင်းမှုဟာကောင်းမှာပါဆိုတဲ့စွဲလန်းပါဒါပါဠိလိုပြောတော့ပါတယ်လေဥပါဒံဥပါဒံနဲ့ဆရာဟောထားတဲ့အဲမှာအလူလုံးပါအလူလုံးပါဟောပါတယ်အလူလုံးတဲ့အခါမှာကိုခင်တဲ့နေရာကိုလူဟဲကိုစွဲတဲ့နေရာကိုလူဟဲလို့ဟောတာပါလားမပါဘူးမပါဘူးတဲ့အဲ့လိုတော့မပါဘူးအဲဒါပေမဲ့တန်ရုပ်ပါဠိတော်မှာဟောထားတာတခုတော့ရှိတယ်ကုသိုလ်ဖြစ်အောင်လို့ဟောတာတရားပရိသတ်သမုပ္ပါဒေသနာတော်အတွက်မဟုတ်ဘူးကုသိုလ်ဖြစ်အောင်လူပါတဲ့ဘယ်လိုပုံပုံမျိုးလူမလဲဆိုရင်တရားစားရှိတဲ့သီလသမာဓိပညာပြည့်စုံတဲ့ပုဂ္ဂိုလ်ကိုလူပါတဲ့တစ်ချက်ဘယ်နေရာလူရမလဲဆိုရင်ကိုခင်တဲ့နေရာကိုလူလို့ဟောထားတာရှိ
ပါကြောင့်လဲဆိုတော့ဆင်းရဲမင်းရလူတော်စိတ်ကထက်တန်တိတ်ထက်တန်တော့လူတန်းဖြစ်တယ်ကုသိုလ်ကောင်းမှုဖြစ်တယ်ဒါကုသိုလ်ကောင်းမှုဖြစ်ရုံများတိုက်တွန်းခဲ့တဲ့ဟောခဲ့တဲ့တရားနိုင်ရောက်ပါလိတော့အိဒါဒတုံးမှာရှိတယ်လူချင်းကြောင့်ကျိုးတရားကြီးကြီးမားမားရတာကတမျိုးလူဝမဲ့နေရာကတမျိုးဆိုပြီးနှမျိုးခွဲထားလူချင်းကြောင့်ကျိုးတရားကြီးကြီးမားမားရတာကဖျားပြီးစေကဗုဒ္ဓရဟန္တာနောက်တကမိဘစသ
အဲ့ဒါကလူချင်းကြောင့်အကျိုးကြီးတဲ့နေရာတတ်မှတ်ပြတာလူပါဆိုတော့ဘယ်လိုလူမလဲဆိုရင်ကိုယ်ရင်းကြီးတဲ့နေရာကိုလူတဲ့ဘာဖြစ်လို့လဲဆိုတော့ရင်းကြီးတဲ့နေရာလူတဲ့အခါမှာစိတ်ကပါရတယ်စိတ်ချက်နိုင်တယ်ဒါလူတန်းဖြစ်ုံများဟောပါတာလောဘကောင်းမှုကုသိုလ်မရမှာဆိုလို့ဟောပါတယ်တရားတကယ်တည်းကြပရိသတ်သမုပ္ပါဒေသနာတော်မှာအသင်းမြင့်တရားအနေနဲ့ဟောတာကတော့လူတဲ့နေရာမှာ တဏ္ဍာရောဥပါဒံတို့ဆိုတာဘာကိုပြောတာလဲဆိုတော့ခင်ရမင်ရဆွဲလန်းရတွေကတဏ္ဍာဥပါဒံနော်ကိုခင်ရမင်ရဆွဲလန်းရပါတယ်လေတဏ္ဍာဥပါဒံအဲ့ဒါဒီမပါစေနဲ့တဲ့အလူလုပ်တဲ့အခါမှာအဲ့တော့မိမိတို့ပြုလုပ်ချက်ပါမိမိတို့ဒီကိုယ်ဆွဲနဲ့ကိုယ်ခင်ရမင်ရကိုတန်ရတန်ရကိုကောင်းမှုကုသိုလ်ပြုလုပ်ကြကိုကိုကိုဟုတ်ပြီလို့လည်းထင်ကြ ဒီလိုကောင်းမှုကုသိုလ်ပြုလုပ်တာမှန်တယ်လို့မထင်ဘူးလားမှန်ပါဗျာဒါပေမဲ့ကိုယ်ပြုလုပ်လိုက်တဲ့အဘိသင်္ခါရဆိုတဲ့ကောင်းဘုံညာအဘိသင်္ခါရဆိုတဲ့ကောင်းမှုကုသိုလ်ဟာတဏှာကညှို့နေနေရာကြီးမှာလုံနေရတာမို့လို့မှားနေတယ်မှားလို့မာမန်ပြီလားပြီပါဗျာအဲ့ဒါဘာလဲဆိုတော့အဝိဇ္ဇာတဲ့ကိုလုပ်တဲ့လုပ်မှာမာမန်မှန်မှန်ပြည့်ပြည့်ဝဝမသိကြအောင်ကောင်းမှုတော့ကောင်းမှုပဲကုသိုလ်ပ
တဏှာဥပါဒံကညွှန်ကြားနေလို့မသိမှုကညွှန်ကြားနေလို့မှားဖို့မှားနေတယ်တဲ့ဘာဒေသနာတော်နဲ့ကြည့်တာလဲပဋိစ္စသမုပ္ပါဒေသနာတော်နဲ့ကြည့်အဲ့ဒါချင်းချင်းတရားပဲကဲဒါဆိုရင်ဒီဟာတက်တည်ထုံးမှဖြစ်မယ်ဒီလိုဆိုတော့ဟိုပြောဒီပြောကြောက်ပြောနေရင်တချို့ကြတော့အတိညာဉ်တိမ်တဲ့ပုဂ္ဂိုလ်ကြတော့အိုးဒီလိုပြောတာမခံနိုင်ဘူးဆိုတာရှိသေးတယ်။ဘုရားအလောင်းလူစဉ်အခါတုန်းကရှိသမား။ဘုရားအလောင်းဝေဒန္တရာမင်းဘဝမှာအလူလုပ်ပါတယ်။ဒါရီသမီးတွေဘယ်သူလူလဲဆိုရင်သူစကားပုံနာကိုလူတာ။သူစကားပုံနာဆိုတာသူ့မိမခိုင်းမှုအတွက်ကျွန်လာကြတာ။ကလေးတွေကိုတောင်းပါပြီသူ့အိမ်မှာခိုင်းမယ်သူ့မိမရေခါတာအဝတ်ကျော်ရတာပြန်မန်းတယ်ဆိုပြီးတော့ဘုရားအလောင်းရဲ့သားလေးတွေကိုလာပြီးတော့ဝေသန္ဒရာမင်းရဲ့သားလေးတွေကိုလာပြီးတော့အလူခန္ဓာသားနဲ့သမီးပုံနာဆိုတာပုံနာမျိုးဟာသူတို့မှာစောင့်သိရဲ့ကျင့်ဝတ်ရှိပေမဲ့တီလာဆိုတာရှိတာမဟုတ်ပါဘူးအခုသူလာအလူခန္ဓာလည်းပဲသူအကျင့်တီလာအတွက်မဟုတ်ခင်နဲ့သားမယားကျွေးမှုမွေးမှုအတွက်လာအလူခန္ဓာအဲ့တော့အဲ့ပုံနာတီလာရှိလားမရှိဘူးလားမရှိဘူးဒီရတဲ့ရက်ဆက်ကြမ်းကြုတ်သေးတယ်ပုံနေပုံနာကလည်းသိုးဝါးသေးတယ်အဲ့တော့သူကဒီလာနဲ့တွေ့ရင်လည်းပဲဒီဟာလူချင်းစရာမကောင်းတာတော့အမှန်ပဲပုဂ္ဂိုလ်ရေးရကြည့်ရင်တော့လေခုနပြောသလိုပဲပုဂ္ဂိုလ်သူ့ရဲ့အနေတိုင်းအခြေအနေအချင်းကြည့်လည်းပဲဘလို့နည်းနဲ့မှလူချင်းစရာမရှိဘူးဒါပေမဲ့ဖေရအတုသားသမီးတွေလူလားမလူဘူးလားလူတယ်အဲ့ဒီပုံတော့သူခင်လားဆိုတော့မခင်ဘူးတိတော်မသိဘူးဘယ်ကလာလို့လာမှလည်းမသိဘူးရုပ်ရည်ဆင်းရခြင်းလည်းပဲသိုးရတယ်နောက်လူလာလူခံတော့လည်းပဲခုနပြောသလိုပေါ့သူသားမယားအတွက်ခိုင်းမှုစီဖို့လာလူခံတာအကြောင်းကလည်းပဲယုံညံ့အဲဒီတော့အဲဒီလိုယုံရတယ်လဲဆိုအကြောင်းကလည်းယုံညံ့နေတော့ဒီပုံနာပေါ်မှာမေတ္တာတက်ဝင်ခင်မင်တယ်ဆိုတဲ့သဘောလာပါမလားမလာဘူးဝိညာဉ်နဲ့မှမလာဘူးဒီပုံနာကမေတ္တာတဲ့သဘောကြတဲ့ဆွဲလန်းနေဆိုတာလည်းမရှိနိုင်ဘူးဖះရဘာရည်ရဲ့နဲ့လူလဲဆိုတော့တပ္ပိညုတဉဏ်ရဖို့တဲ့သူရည်ပဲကြက်ကသဗ္ဗညုတဉာဏ်ရဖို့ဆိုတာငါအတွက်ငါကောင်းစားရေးအတွက်ပါလားမပါဘူးပြောမယ်ဆိုရင်ဘုရားလောင်းသူခဲ့တဲ့အလူဟာပုဂ္ဂိုလ်လဲရွေးတာမဟုတ်ဘူးအကြောင်းကိုလဲရွေးတာမဟုတ်ဘူးတဲ့ခင်ဗျာမင်ယာကိုလဲရွေးတာမဟုတ်ဘူးအတိညာဥစည်းလားမဥစည်းဘူးလားဆိုတော့အတိညာလဲဥစည်းတယ်အဲ့တော့ဘုရားလူတဲ့အလူမှာဘာတွေလွတ်နေလဲအဝိဇ္ဇာတဏှာဥပါဒံလွတ်လားမလွတ်လားလွတ်တယ်ဘုရားအဲ့ဒီချိန်မှာအဝိဇ္ဇာကျင်းပြီလားဆိုတော့အဝိဇ္ဇာအနုတ္တိအားဖြင့်ရင်ထဲမှာတော့မကင်းနေဘူးဒါပေမဲ့သူ့ရဲ့ရည်ရွယ်ချက်ထဲမှာမိုက်မဲတဲ့အတိညာဉ်ဖြင့်ပြုလုပ်တာတော့မဟုတ်တော့ဘူးမသိလို့ရံပြီးပြုလုပ်တဲ့အခြေအနေမျိုးတော့မဟုတ်တော့ဘူးနိဗ္ဗာန်တတ္တိညုတဉာဏ်ရပြီးတော့တတ္တိညုတဉာဏ်လုံးလုံးပြီးတဲ့ဉာဏ်ရပြီးပုဂ္ဂိုလ်တ attva တွေကြည်အောင်နိဗ္ဗာန်ကိုပို့ဆောင်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့
ใช่ป่ะไอ้ดอกกูมีมีโตปิ้วหลุดแต่กองมุกุโตเนี่ยโอ้พญาไม่ผิดกินพญาลองปิ้วหลุดแต่กองมุกุโตရှင်จี้พญาลองกองมุกุโตหาปริศาตมุปัตเลลั้นล่ะถั่วลั้นล่ะถั่วลั้นไอ้นี่อ่ะหนีပြီးတော့ရေဝဲကျဲ့အတိုင်းအကျိုးပေးွားတော့မြတ်စွာဘုရားပริศาตมุปัตဖြတ်တောက်ပြီးတော့ထွက်သွားနိုင်တယ်မိမိတို့ဟာအခုပုံစံအတိုင်းပေါ့နော်အခုပုံစံအတိုင်းသာမိမိတို့နေတိုင်းပြီးတော့အခုလိုမပြီးပဲနဲ့အရှိဆက်ပြီးကြောက်မယ်ဆိုရင်ပရိသတ်သမုပ္ပါထွက်လန်းလာလဲလန်းလာလဲလန်းတဲ့ဟိုလှုပ်လှုပ်တဲ့အခါမှာခင်ရမင်ရနဲ့ဆွဲလန်းရမှာသွားပြီးတော့လုံနေကြအဲ့ဒါကိုအကောင်းထင်အကောင်းထင်တာကအမားကိုအမှန်ထင်လို့ဘာလို့ခေါ်လဲအဝိဇ္ဇာခင်ရမင်ရဆွဲလန်းရကတဏှာဥပါဒံပြုလုပ်တာကအဘိသင်္ခါရကျိုးစားပန်းစားပြုလုပ်ရတာတော်တော်ကျိုးစားပြီးပြုလုပ်ရတာအလူတခုလုပ်ရဖို့ကလွယ်တယ်မောင်းမှနဲ့လွယ်ရဲ့လားမလွယ်ဘူးတဲ့အလူတခုလုပ်ဖို့ကတော်တော်မလွယ်ပါဘူးမလွယ်တာကြီးကိုကိုပြုလုပ်နိုင်တယ်ဆိုတာပါဠိလိုဝိတင်္ခါရတော်တော်ကျိုးစားပန်းစားအားထုတ်อยู่ပါအဲဒါအားထုတ်တဲ့အထဲမှာလည်းပဲဘယ်သူကညွန်ကြလဲဆိုတော့ခုနပြောခဲ့တယ်ခင်ရမင်းရမိမိကိုလည်းမိမိခင်တယ်ဟာငါကောင်းစားရေးအတွက်ဆိုတဲ့ကိုခင်တာလည်းအကြောင်းပါလေနောက်ကိုလူမဲ့တမ်းမဲ့နေရာကြီးလိုက်ကြတော့လဲခင်ရမင်ရဖြစ်နေနောက်တစ်ခါမိမိတို့ဖိမှန်ကျွေးမွေးပြည့်စုံတဲ့ပုဂ္ဂိုလ်တွေကြီးလိုက်ကြတော့လဲခင်ရမင်ရတွေကြီးပဲဆိုတော့ဒီကောင်းမှုကုသိုလ်ဟာမှားလားမှန်လားလို့မေးရင်မှားတယ်တဲ့ဘုရားဟောတာတော့မိစ္ဆာပရိပဒါတဲ့။ဉာဏ်ယုတ်ပါဠိတော်မှာပဲဟောထားတယ်ပရိပဒါတော့မှာဘုံဘွားတွေကိုလဲယဉ်မှန်းတယ်ကိုယ်ကောင်းစားရေးအတွက်လဲယဉ်မှန်းတယ်နောက်တခါကိုခုနအရှင်မင်းနေသက်တွေ့တာမှုတဏှာဥပါဒံဆွဲလန်းမှုတွေနဲ့အုပ်ချုပ်ပြီးပြုလုပ်နေရင်အဲ့ဒါအစိတ်ပင်ဒါနတဲ့သူကအစိတ်ပင်ဒါနတဲ့အစိတ်ပြီးဒါနတဲ့တော်တော်ရဲရဲဆက်ဆက်ကိုဟောခဲ့တာရှိပါတယ်အစိတ်ပင်ဒါနဆိုတော့အစိတ်ပင်ဆိုင်ဘာတိတိမလဲအစိတ်တိတိအစိတ်တိစားရင်နေမှာပဲအဲ့လိုဒါနမျိုးဟာအစိတ်ပင်ဒါနအစိတ်ပြီးဒါနတဲ့အစိတ်နဲ့ရောနေတဲ့ဓမင်းနဲ့အမျိုးမျိုးဟောသွားတာအများကြီးပဲဥပမာတွေပေးသွားတာအဲဒီတော့မိမိတို့ကတော့မိမိတို့စိတ်ထဲမှာကိုလှုပ်လိုက်တာကောင်းတယ်ကြီးပဲထင်နေကြမထင်ဘူးလားထင်တယ်တဲ့ပရိစ္ဆသမုပ္ပါဒေသနာတော်ရသုံးဖြတ်ကြည့်ရင်ကောင်းလားသိုးလားသိုးတယ်အလူတန်းကိုသိုးတာလို့ပြောတာမဟုတ်ဘူးမိမိတို့လူတဲ့တန်းတဲ့နေရာမှာမတိတတ်တာသိုးတယ်လို့ဆိုနေတာဟုတ်လားမလူအောင်လို့မပြောဘူးတဲ့ဘုရားလောင်းလူတဲ့အလူပြောခဲ့ပြီးပြီခုနဘုရားလောင်းလူတဲ့လူမှာတဏှာဥပါဒံပါလားမပါဘူးခင်ရမင်ရသူမပါဘူးလိုအပ်လို့လိုအပ်တယ်လို့လူတယ်တဲ့လိုအပ်တဲ့နေရာမှာလိုအပ်တယ်လို့လူတယ်တဲ့ရေမှန်းကြအပြင်ကြည့်တော့လည်းပဲငါအတွက်ငါဖို့ပါရဲ့လားမပါဘူးအတိညာအပြင်လည်းပဲစဉ်းစားကြည့်လိုက်တော့ခုနခင်ရမင်ရမပါဘူးဖယ်ထားနိုင်တယ်ဆိုတဲ့အတိညာကြည့်လို့အတိညာမရှိတဲ့လူတွေဓာတာခင်ရမင်ရအဲ့ဒါကိုတွေ့တာဆွဲလန်းပြီးတော့အဲ့ဒီနေရာမှာပဲတဝဲလေလေနဲ့အဲ့တော့ဗာဖြစ်လာလေတဲ့အဲ့ဒီမှာခုနခင်ရမင်ရတွေကြောင့်ပြဿနာတွေအများကြီးဖြစ်ဦးမှာကိုကဒီညိုကိုကွယ်အားထားတဲ့ဆရာပေါ့မိမိတို့ကတော့ထောက်ပံ့လူတန်းနေတဲ့တကားပေါ့တွေ့ထားတာခင်ရမင်ရနဲ့တွေ့ထားတော့ဆရာပြုံးရင်တကားလည်းဗာဖြစ်လေလိုက်ပြုံးတာဆရာမဲ့တော့တကားလည်းလိုက်မဲ့ရပြောင်းအဲ့ဒါမျိုးတွေလာမလားမလာဘူးလားလာတယ်လူနန်းတန်းနိုင်တဲ့အခါကျတော့ဆရာပြုံးတယ်ပြုံးတော့တကားလည်းလိုက်ပြုံးကမလူမတန်းနိုင်တဲ့အခါကျတော့ဆရာမဲ့ပြီးတကားလည်းပဲမဲ့ရတော့တာပဲအဲဒီတော့အကယ်၍များဆရာဘုန်းကြီးကလမ်းကြောင်းမားနေလို့ကြောက်ကြတော့မယ်ဆိုရင်ကိုရောဘာဖြစ်သွားမလဲကိုလည်းပဲကြောက်ခဲ့ကြဘာဖြစ်လို့လဲတဲ့တဏှာဥပါဒံနဲ့သွားတွဲထားလို့ဥပမာကိုကြည်ညိုတဲ့နေရာယတနာတော်ဆုံးတရားဖြစ်လာပြီးဆိုကိုလည်းနေနိုင်ရဲ့လားမနေနိုင်ဘူးပါလာတာပဲပါလာတာပဲအဲ့လိုပါလာလို့ချင်းရင်မိမိတို့ယတနာဖြစ်ပြီဆိုတော့ကမကောင်းဘူးမကောင်းတော့ကိုယ်လည်းပါလာတော့ကိုယ်ရောကောင်းနေရလားမကောင်းတော့ဘူးဒါဘယ်သူကညွန်ကြွားရတာလဲဆိုတော့တဏှာဥပါဒံခင်ရမင်ရညွန်ကြွားရတယ်အဲ့ဒီနေရာမှာကိုယ်စွဲလန်းထားလို့တဲ့စွဲလန်းချက်တွေလွတ်လိုက်ပါတဲ့မလောက်ရမရှိပါဘူးမလူရမရှိပါဘူးဒါပေမဲ့အဲ့ဒီအလုပ်တွေအလူတွေပေါ်မှာဘာမထည့်အောင်တဏှာဥပါဒံခင်မင်းဆွဲလမ်းမှုတွေမထည့်နဲ့အဲ့တော့ဒီနေရာမှာတဏှာရဲ့သဘောကလည်းပဲနည်းနည်းလေးပို့ပြီးတော့တိဖို့လိုတယ်ပရိသတ်သဘောပတ်မှာအခုရေးကြည့်တဲ့အချက်တွေပြန်ပြောတဲ့အခါမှာပြုလုပ်ချက်ကနေအခုစကင်လိုက်တဲ့အခါပြုလုပ်ချက်ရဲ့အနည်းဆုံးဟာအဝိဇ္ဇာတဏှာဥပါဒံလို့သာတွေ့အဲ့တော့တဏှာရဲ့သဘောထားကြတော့ခင်မင်းလည်းဆိုတာလည်းတဏှာပဲငတ်တာတို့ဖာတာတို့ตายရတာတို့ဆိုတာလည်းတဏှာပဲ
လူတယောက်ငတ်တယ်ဆားတယ်ငတ်တယ်ဆားတယ်ဆိုတော့ငတ်ဆားတော့သူဘာဖြစ်လဲမျောလင့်တောင်းတငတ်တယ်ဆားတယ်ပုဂ္ဂိုလ်ကဘာဖြစ်မလဲမျောလင့်တောင်းတအဲ့တဏှာပဲငတ်လာပြီဆားလာပြီဆိုရင်ဘာဖြစ်လာမလဲတဏှာဖြစ်လာတော့မယ်ငတ်လာပြီဆားလာပြီဆိုရင်ဘာဖြစ်မလဲတဏှာဖြစ်လူတိုင်းကအဲ့ဒီတိုင်းပဲပြည့်စလားဆိုတော့မပြည့်ဘူး စားတဲ့နေရာလည်းပဲပြည့်စုံမှုမရှိဘူးဝတ်တဲ့နေရာလည်းပြည့်စုံမှုမရှိဘူးချွေရန်ပြည့်စုံမှုမရှိတော့ဘာလို့ပြောလဲငတ်နေစားနေတာမိမိတို့စိတ်ထဲကျင်ထဲမှာအများကြီးငတ်နေစားငတ်နေစားနေတော့စိတ်ထဲကဘာလို့ဖြစ်လာလဲတောင်းတရခြင်းလေလို့တောင်းတအဲ့လိုတောင်းတချက်ကိုဘာလို့ခေါ်လဲတဏှာငတ်တဲ့စားတယ်ဆိုရင်တဏှာပဲငတ်မှုစားမှုကိုမှအဆုံးမတတ်နိုင်ရင်တဏှာကိုဆုံးမတတ်နိုင်တာ တဲ့ ဒီငါမှုစာမှုကလည်းပဲစဉ်းစားကြည့်မိမိတို့နေ့စဉ်နေ့တိုင်းရှားဖွေနေကြတခုရလည်းပဲအငတ်ပြေလားဆိုတော့မပြေဘူးအစာပြေလားဆိုတော့မပြေဘူးအဲကိုကဒါလေးရရင်တော့တော်ပါပြီဆိုပြီးအဲ့ဒါလေးရတော့တော်တော်ကြာကြာတော့မဟုတ်တော့ပြန်ဟုတ်သေးလားမဟုတ်တော့ပြန်ဥပမာအဖြင့်ဒါတယ်လီဗီရှင်ရှိတဲ့ပုံကတယ်လီဗီရှင်လုံးလုံးရှင်းတော်ပါပြီကွာဒါပရမလေဒီယိုလေးပေါ့လေဒီယိုလေးရှင်းတော်ပါပြီ ဒီလိုနောက်ကတယ်လီဗီရှင်းပေါ်လာတော့တယ်လီဗီရှင်းကဖြစ်လာတော့တယ်လီဗီရှင်းကနေနောက်တစ်ခါအောက်ဆက်တွေအားစလုံးနေခါတည်းရှိသွားအငတ်ပြေနိုင်ရလားဆိုတော့မပြေနိုင်အဲ့ဒါတွေပဲလိုချင်တောင်းတနာပဲတဲ့အဲ့တော့အဲ့လိုလိုချင်တောင်းတနေတော့အဲ့ဒီအငတ်အစာရှိနေသမျှလိုချင်တောင်းတမှုရှိနေသမျှကြိုးစားပန်းစားပြီးလို့အားထုတ်မှုတွေပေါ်မလားမပေါ်ဘူးလားပေါ်လာမယ်တဲ့ ကောင်းမှုနေနဲ့လဲကြိုးစားပန်းစားပြုလို့အားထုတ်မယ်မကောင်းမှုကတော့သုံးဝေရမရှိဘူးမကောင်းမှုနေရာဖြင့်လည်းပဲကြိုးစားပန်းစားပြုလို့အားထုတ်အဲ့တော့ကိုယ့်ရဲ့နေ့စဉ်ကြုံတွေ့နေရတဲ့လုပ်ငန်းတွေပေါ်မှာပရိသတ်သမုပ္ပါဒတရားတော်နဲ့အတိညာဏ်ရောက်နိုင်မှုဝေဖန်နိုင်မှုကြဲအဲ့တော့တဏှာဆိုတာငတ်တာတွေခါတာတွေဟာလဲတဏှာပဲတဲ့ငတ်စာလာရင်မျောလင့်တောင်းတာတော့မယ်ဒါရနှစ်သက်မှုကလည်းပဲတဏ
အဲ့ဒါလည်းဘာလို့ခေါ်လဲတဏှာပဲအဲ့ဒီဒါယာနှစ်သက်ကျင်နာမှုအဆုံးမတတ်နိုင်ရင်တဏှာအဆုံးမတတ်နိုင်တာဒါယာနှစ်သက်ကျင်နာမှုရှိနေတော့ဒီရာဟုတုရဲ့စွန့်လွတ်ဖို့လွယ်ပါမလားမလွယ်ပါဘူးမစွန့်နိုင်အဲ့ဒါတွေကိုမစွန့်နိုင်ဘူးတဲ့အဲ့ဒီမှာစွန့်လွတ်မှုဟာနှမျိုးရှိပါတယ်မိမိဒါယာနှစ်သက်တွေ့တာနေတဲ့တရားတွေဟာဝတ္ထုကာမလို့ခေါ်တဲ့ပစ္စည်းဝတ္ထုတွေပေါ်မ
ည်ဝတ္ထုလို့ခေါ်တဲ့လူတွေနှစ်သက်တဲ့ပစ္စည်းဝတ္ထုတွေဒါတွေကဝတ္ထုကာမအဲ့ဒီဝတ္ထုကာမအပေါ်မှာစိတ်ကစွဲလန်းနှစ်သက်တင်တာရှိလေတာကာမနှစ်မျိုးရှိလူတိုင်းဟာရာဝတ္ထုရဲ့ပစ္စည်းတွေလူချင်းကြအဲ့တော့ရာဝတ္ထုပစ္စည်းတွေကိုဘာလို့ခေါ်လဲဆိုရင်ဝတ္ထုကာမလို့ခေါ်တယ်နောက်အဲ့ဒီရာဝတ္ထုတွေအပေါ်မှာစွဲတာစွဲလန်းပြီးတော့နှစ်သက်သဘောကျနေတဲ့လူချင်းနေတာရှိလေတာကာမစိတ်ဓာတ်ပေါ့အဲ့ဒီလိုနှစ်မျိုးရှိအဲ့ဒီနှစ်မျိုးမှာဝတ္ထုပစ္စည်းရတော့မိမိတို့တက်ရှိခြင်းကြရှိနေသမျှ3000ညမှာ3ဆွဲနေရကိုယ်နဲ့တင့်ယုံတန်ယုံသုံးရမှာပဲကျမ်းမာရေးနေရေးထိုင်ရေးပေါ့ဝတ္ထုကာမစွန့်စရာမလိုဘူးတဲ့အဲ့ဒီဝတ္ထုကာမလူတိုင်းကြိုက်နေတဲ့ဝတ္ထုကာမတွေအပေါ်မှာကိုယ်စိတ်ထဲကတွေ့တာနှစ်သက်မှုဆိုတဲ့ဘာကာမလဲသိလေတာကာမအဲ့ဒါကိုစွန့်နိုင်ရအဲ့တော့မိမိတို့ကဝတ္ထုကာမဆိုတဲ့ပြည့်စုံဥစ္စာကိုလည်းမစွန့်နိုင်ဒီဥစ္စာအပေါ်မှာတွေ့တာနေတဲ့ကိလေသာကာမကိုလည်းမစွန့်နိုင်မစွန့်နိုင်တော့နာယာနှစ်သက်မှုဆိုတဲ့တဏှာပဲဖြစ်တဏှာရဲ့သဘောလေးပြန်ကြည့်တဲ့တဏှာပရမအုဆုံးခင်ရမင်ရလို့ပြောတယ်ကိုခင်နေတာမင်းနေတာဒါဘာလို့ခေါ်လဲတဏှာပဲငတ်တာသာတာကိုလည်းတဏှာလို့ခေါ်တယ်ငတ်သာတော့တောင်းတတောင်းတမှုပေါ်လာတယ်ဒါကိုလည်းဘာလို့ခေါ်လဲတဏှာရှိနေတဲ့အပေါ်မှာနာယာနှစ်သက်နေတာကိုလည်းပဲဘာလို့ခေါ်လဲတဏှာတဲ့လူရည်သွေးရတော်တော်မြင့်ပါတယ်အဲဒါကိုသဘောပေါက်အောင်ကြည့်ကိုကတဏှာဆိုတာလူချင်းတာကိုတဏှာလို့ဆိုရင်ငတ်နေစာနေတဲ့လူတွေကလူချင်းနဲ့တောင်းတာတယ်တဏှာအဲဒါလောက်နဲ့ဒိတ်ဆုံးသွားပြီလို့တွေးတာကြမဟုတ်ဘူးရှိနေတဲ့အပေါ်မှာရှိနေတဲ့ပစ္စည်းဝတ္ထုလို့ဆိုတဲ့ဝတ္ထုကာမလူသားတွေနှစ်သက်တဲ့ပုဂ္ဂိုလ်တ attva တွေနှစ်သက်တဲ့ပစ္စည်းဝတ္ထုဝတ္ထုကာမအပေါ်မှာသိရခြင်းဆွဲလန်းပြီးတော့တွေ့တာနေတဲ့အာကာမလည်းသီလေသာကာမအဲ့ဒါကိုလည်းပဲဘာလို့ခေါ်လဲတဏှာပဲနောက်တစ်ချက်ခင်ရမင်ရ
ဟိုပါသူမျိုးသားချင်းပေါ့မိတ်ဆွေတင်ကဟိုကြီးမျိုးရာကိုယ်ကိုရာလေးစားရာအဲ့ဒါတွေဟာလည်းပဲမလုပ်ခေါ်လဲတဏှာပဲအဲ့တော့တဏှာပြောရင်မယ်လူချင်တာလို့ပြောတလောက်လေးနဲ့တဏှာဆိုတဲ့ဟာမပြည့်စုံတဏှာရဲ့သဘောကကျေဝန်းတယ်ဘာဖြစ်လို့ကျေဝန်းလဲဆိုတော့တလောကလုံးအုပ်ချုပ်နေတဲ့တရားကြီးမလို့ဒါမာကနောင်ကြတော့ဗျာကြီးရေးသွားတာရှိပါတယ်ငါတို့နေရာကြီးကဘာတဏှာအုပ်ချုပ်သည်ဆိုတာ
ตัวเนี่ยเนี่ยลีเนี่ยดูอุศุโลไม่อยากตู้เนี่ยเยดูอ่ะอายคู่คิมินนี่แต่ดาคิมินน่ะตนาเว้ยเค้าเมียสระตนาลูกเว้ยมากูโกโกคินตนาขึ้นนี่ดาโอ้ยนี่บ่มองมาสุญุตาจินไอ้อะไรโหคินนี่ตนาขึ้นนี่ดานายานี่เด้ดีบ่มาจินน่ะนิดแต่พี่ตบอจานี่เด้ดาแลตนาเว้ยจินน่ะนิดแต่ตบอจานี่รอดาบ่สนนายอยู่ที่อยู่ทุกบ่มาจินน่ะนิดแต่ตบอจานี่ตนาพี่ มาส่วนไหนอะไรที่เรียกกามะนั่นคืองาได้พาเลยงาสารมีอะไรดองได้เลยไอ้มีอะไรดองได้เลยเป็นงามุสามุจาวมีอะไรดองได้มัวลุเลียวบ่าวเลยเอ็ดอะไรจะน่าเว้ยจะน่าเว้ยเด็กแกไอ้เราดีจะน่าอุ้ยสิเด็ดด้วยเจ้างามุสามุจาวนอนละก้องเขมีมุจาวนอนละก้องตายามุจาวนอนละก้องอภิสิงขาราลูกเขาเด็กกามุรีเลยจูดาบันดาบิลูกจ้าเด็ก มาเก้ามือเลยเลยจูดาบันดาบิลูกจ้าไอ้เราโกลูกเด็กลูกบ่มาบริษัทมุบัติยารอเนี่ยวิบันซีเจนไหนอ๋อชาติชาติเสียเนี่ยมาบ้าเด็ดบ่ได้ยารีกูเดินหน้าหน้าพันสูบีบีชัวร์ปีเลยปีอ๋อเปล่าเลยเปล่าตัวส่วนเองพามาพามาดินเจ้ามาชัวร์ไอ้เราเชิงกงลูกบ้านเอาไปพัดเนี่ยกว่าส่วนดำมาเก้ามองเนาะแล้วมาลูกต้องทราบผมชาตินี้ยามา กูพี่นี่เด็ดพิเศษเนี่ยบริษัทมุบัติยารอเนี่ยก็ยอมแต่กูก็มุกุโดกูพี่เราดอกกูคุณอาเบียร์เนี่ยแต่น่าอุจิบีพี่เราเสร็จแล้วมุบัติยารอุจิบีพี่เราดอกพี่เราลามดีเราลาสวยมาดีเราเนี่ยมาดีมุบะบาลเลยสวยโอ้ยจ้าถ้าเรื่องเพื่อพี่เราพี่เราว่าไม่สุดเราไม่มีเราไม่ดีอะกูดีตัวพี่เด็ดใจเดียวดีตัวพี่เด็ดใจเจนนายไม่มีเราอะดีเนี่ยมาบาสิลามไว้จ้าเจ็ด ไว้จ้าเจ้าก็ไม่ได้ดิยงเนี่ยดีใจท้าลูกก็ไม่เอากูพี่ลูกเชื่อมาดีใจได้บ้างหรือวะจริงดูแลด้านเนี่ยเขียนมีอาโมเป็นเนี่ยรู้อะไรเนี่ยรู้แต่ช่วยดูแลด้วยคำมาจะดูดีตาสูบีจะดูดาสิบาร์เลยอย่าลืมเนี่ยลาเลยไอ้ที่ลูกหาพี่อาโหนาเลยปูพี่ช่วยจีมาเลยเลยบ้าเจ้าเลยสุดหรออย่าลืมเนี่ยลาเราเขียนเนี่ยรู้บ้างหรือไม่เขียนเนี่ยรู้เลยมาบ้าอุล่ะอย่าลืมไม่เคยคุยจาเลยล่ะไม่คุยจาอุจะใจ แต่ยังจ่ายเลยจากข้อจำมุ่งมั่นที่ลาดมีอาดูลูกว่าเรื่อยเลยหรือว่าเดี๋ยวลูกลาลูกค้าว่าเรื่อยพอจะจีเรื่อยเรื่อยประเทศทั้งหมดประเทศนั้นเราอยากจีเห็นเอร่าเห็นอะไรมีอะไรจะดูดีได้ดูพอจะเอาเรื่อยเรื่อยดูว่าเขียนมีอาดูบอกว่าไปไรเดียด้วยจีนป้าปกุรีนี่อาเซียนไปไรเดียลูกค้าบอกว่ามาเขียนมีอาดูมาอยู่หรอแต่ไม่ อะไรแบบนี้เรามีแล้วสิหรอแกยืมยามีมีด้วยงาเก่าหน้ายืมด้วยงาบัวเก่าหน้ายืมด้วยลูกนี่รู้ไหมส่วนยังจะดูดีด่ารอเขาไปยังกูเก่าหน้ายืมด้วยลูกนี่ได้ส่วนยังกูบอกว่าเช่นนายยืมด้วยลูกนี่มาได้ส่วนยังไอเราไม่มาละไม่มาหูนั่นแหละอาจารย์เป็นการรอเชื่อมาเลยอาจารย์เป็นการเชื่อละตัวมีอาเป็นการรอมาอยู่รอเขียนมีอามาอยู่รอลูกงานบุกบ่ก็กูเป็นการรอกูว่า กูไปกูตุยเลยกูไปกูยุยเลยส่วนยังแต่น่าจะเช่นเอาเบี้ยวไปจะเช่นเจ้ามันรู้ได้กูโอเคเนี่ยมีเนี่ยกูว่าได้ยันนี่แต่เดี๋ยวจะน่าเจ้าเนี่ยเลยไอ้รู้มาดีเว้ยเนี่ยรู้ได้ส่วนยังด่าบาปเลยล่ะเลยโอ้ยจ้าอุ้ยสิเลยแกที่บาปีเลยที่เลยข้าใจเองกูที่ลาบีกูทายเลี้ยวเบี้ยวเลยที่ลาบีส่วนยังรู้ด้านนี้บาปเลยรู้ได้ข้าเขียนมีอะไรไม่บ่าวจงรู้บ่าวเลยรู้ว่าเจ้าเนี่ยรู้บ่าวเลย ดูได้ทำอะไรแบบมีมีด้วยยาดีกองอยู่ดียาบุตรดูดามหูบูดูดียาวดียาชีโลดูว่าดามวดียาชีโลอาตัวงาบุเรามาบารอุสอยเองลุ่มลามมันลุ่มละดูได้ไอ้ที่เชนี่ที่ยาอ่อนที่ตัวเกยโนมีมีด้วยเอาไว้จับเจ้าตัวแม่เลยเอาไว้จับแบบนี้เลยเจ้าตัวแล้วกูโกลูกเดินลูกเดียหามาลามมาลาสุดาเดี๋ยวจะมาบัดที่ยาโรกาชงเช้าไปเลยไอ้ที่อะไรกูจีบีโรมีมีด้วยเว็บบ้านนายเอาเจ้าสาว
မတိမှုဆိုတဲ့အဝိဇ္ဇာဟာခုနတဏှာပြောပြီးသွားပြီအခုမတိမှုဆိုတဲ့အဝိဇ္ဇာဟာပုံပြီးကြောက်เสียကောင်းမတိမှုရှိနေလို့သာပါလာတာလေတဏှာဆိုတဲ့ခင်ရမင်ရတာယာနှစ်တဲ့သဘောကြတယ်လာတာအဲဒီတော့မတိမှုတို့ဒါယာနှစ်တဲ့မှုတို့ပြုလုပ်မှုတို့ကိုဥပမာပေးတာရှိပါတယ်ဥပမာလေးနဲ့ကြည့်ပေါ့ဥပမာနဲ့ကြည့်တဲ့အခါမှာဘယ်ဟာကပိုရေးကြီးလာတယ်ဆိုတာပေါ်လာလိမ့်မတိမှုဆိုတဲ့အဝိဇ္ဇာကိုဥပမာပေးတာဒီဥပမာမိကုံညံကုံပဲဓာတ်ရဲပေထဲမှာလာတာဘလို့ဥပမာပေးလဲဆိုတော့လက်ွယ်ညသကောင်ညာနဲ့ညကလည်းပဲလက်ွယ်ညလက်ွယ်ညဆိုတော့လက်ထွက်ပါမယ်အချိန်ရလဲသကောင်ညာဆိုတော့ည12နာရီလိုအချိန်ဟာညအနှက်ဆုံးအချိန်လက်ွယ်ညသကောင်ညာနဲ့မိုးမောင်ကြပြီးထန်စွာရွာနေတယ်ဖြစ်တာညလာခွေညလည်းဖြစ်သေးတယ်เนาะတကောင်ရန်ချိန်လည်းဖြစ်သေးတယ်ဒီကြတဲ့မိုးကတီးထန်စွာရွာနေသေးတယ်မိုးမောင်ကျပြီးတော့တီးထန်စွာရွာနေသေးတယ်မိုးမောင်ကလည်းထဖုံလာတောချုံအုပ်အတွင်းတောတွေချုံနေအုပ်ရဲ့เนาะတောချုံအုပ်ပေါ့တောတွေချုံနေပိတ်ပေါင်းနေရှုပ်နေတဲ့တောအုပ်ရဲ့အတွင်းဥမင်းလိုက်မှုတဲ့တခါတည်းအဲ့ဒီတောအုပ်ထဲကမှဘာရောက်သွားလဲဥမင်းလိုက်မှုကူမင်းလိုက်ကောင်းဆိုတာလင်းအောင်မကြည့်တဲ့နေရာမောက်ခုံကြောက်ထိုးဖွားတဲ့အဲ့ဒီဥမင်းလိုက်ကောင်းထဲမှာမောက်ခုံနဲ့ထောက်ထိုးမွေးလာတဲ့ဂျုံလုံးကန်းသားမျက်စိကလည်းမမြင်ဘူးခရီးဥပမာဂိတ်ထုံးပဲတဲ့အမောင်ကြီးကြည့်သမားတဲ့စဉ်းစားကြည့်သမ်းမွေးလာတဲ့သားလေးကမျက်စိကမမြင်ဘူးဂျုံလုံးကန်းနဲ့မွေးတော့လည်းပဲပက်လက်မွေးတာမဟုတ်မောက်ခုံမွေးတယ်ဘယ်မှာမွေးတာလဲဆိုတော့လိုက်ယူထဲမှာလိုက်ဘွားပမာရှိလေတောအုပ်ထဲမှာဘယ်အချိန်လဲမေးတော့မိုးကတီးထန်စွာရွာနေတဲ့အချိန်မိုးမောင်ကျနေတဲ့အချိန်အချိန်ကာလအချင်းကြည့်တော့12နာရီတို့ည12နာရီတို့ညလည်းလောက်ွယ်ညဒီတလောက်မောင်နေဆိုတော့မြင်နိုင်မှာတော့မလားအေးမမြင်လို့အခုဒီရောက်နေကြတာအကုန်လုံးအခုဒီမှာလာပြီးတော့နားထောင်နေကြတဲ့ပုဂ္ဂိုလ်တွေဟာအဲ့ဒီလောက်မောင်နဲ့အထဲကနေနေပြီးတော့ရှင်သန်လောက်ကျနေရတဲ့လူတွေကြီးပဲတဲ့ကိုကိုကိုတော့အရင်မကြည့်လိုက်နဲ့ကိုကဘာပဲညာပဲငါပညာတတ်တာပဲပတ်ဆိုင်ရှိတာပဲရုပ်ချောတာပဲဘုံကြီးပဲတည်လိုက်ခြင်းပဲနော်နောက်ပြီးတော့အသက်ကြီးတာပဲဘယ်နည်းနဲ့မှမတွက်လိုက်နဲ့တဲ့အဝိဇ္ဇာရဲ့သဘောတရားရှိနေရင်ခုနပြောတဲ့ဥပမာအတိုင်းပဲဒီလောက်မျက်စိကလည်းကန်းနေသေးတယ်မွေးလာတော့လည်းသောက်ထိုးဟိုးလိုက်ကောင်းနေရနေတော့ကြုံအုပ်တွင်းမိုးမောင်ကျနေတဲ့အချိန်ည12နာရီလာခွေညအဲ့တော့နေရာအပြင်အခြေနေအပြင်ဖိန်အပြင်ပုံစံအပြင်ဘယ်နေရာမှမအလင်းရောက်မရှိဘူးအဲ့တော့လင်းရောက်မရှိတဲ့အမောင်နဲ့နေရတဲ့ပုဂ္ဂိုလ်ဟာနေတော့လည်းပဲမှနေတယ်အမောင်နဲ့ပဲနေရတော့မှာပဲတဲ့အမောင်နဲ့မှမွေးလာတဲ့လူဟာအမောင်နဲ့မှပဲနေရတော့မိမိတို့တဏ္ဍာမှာရှိနေတဲ့အဝိဇ္ဇာဟာလည်းပဲမိမိတို့အတိညာကိုအဲ့တိုင်းဖုံးတယ်သူကဖုံးထားတာမှခုနပိတ်ပိတ်ပိတ်အောင်မောင်နေအောင်ဖုံးထားတာတဲ့ဒါကြောင့်မလို့အဲ့လိုအမောင်တွေကနေမိမိတို့ရမ်းလို့ညာရမ်းလို့ညာတော့ကုသိုလ်ကောင်းမှုတွေလည်းပါတယ်မကောင်းမှုတွေလည်းပါတယ်ကုသိုလ်ကောင်းမှုလုပ်တော့လည်းကိုယ့်ကိုယ်ဟုတ်လာပြီဖြစ်နေဒါပေမဲ့ဘယ်မှလုပ်နေတာလဲအမောင်တွေမှပဲပြီလို့တစ်ချက်ကလေးမှလင်းမရဘူးတဲ့အဲ့တော့အချိန်ကုန်လူပန်းသွားတယ်အချိန်ကုန်လူပန်းပြီးတော့ရလာတဲ့အကျိုးဟာကုပြုလုပ်ချက်မှာကောင်းမှုကုသိုလ်ပြုလုပ်ရင်ခုနပြောခဲ့တဲ့အစိတ်ပင်ဒါနအစိတ်ဒီဒါနစိုက်တယ်ကျိုးသာပန်းသာစိုက်တယ်ပါပင်ကြီးလေအစိတ်ပင်အစိတ်ပင်စားတော့အစိတ်ကြီးစားတော့မနေဘူးလားပင်မလဲပင်မနေတယ်လေလဲတရားနေတယ်ကောင်းပါမလားကောင်းပါဘူးအခုမိမိတို့လည်းပဲကောင်းမှုကုသိုလ်လုပ်တဲ့အာငါဘဝငါကြောင်းကောင်းစားရေးအတွက်ဆိုပြီးတော့ကဲတကယ်လို့ပဲလို့နေစားရောက်ပြီးနောက်ဘဝရရင်နောက်ဘဝလေမလားမနေဘူးလားအစိတ်ပင်စိုက်တာနဲ့အတူတူပဲတဲ့အတိတိလာတော့ဗာတိတိအစိတ်ကြီးစားအစိတ်ကြီးစားတစ်ပြုံးလုံးပြီးဒီတိုင်းနဲ့သွားနေတယ်တဲ့အဲ့ဒါသိလို့လားမသိလို့လားမသိလို့တဲ့မသိပဲနဲ့လုပ်တဲ့ဒါနမှန်သမျှအစိတ်ပင်ဒါနအစိတ်ဒီဒါနအစိတ်ပင်ဒါနအစိတ်ဒီဒါနတဏှာကခြံရံနေတဲ့အဲ့ခင်ရမင်ရားနေလာတာကြီးပဲတဲ့ခင်ရမင်ရားဥသိတာကြီးပဲတဲ့ခင်ရမင်ရားဘာကြောင့်ဥသိလဲဆိုတော့ခုနအမောင်ထဲမှာမိမိတို့အဋ္ဌညာအရင်တစ်ချက်မှမရဘူးအဲ့လိုအမောင်ထဲနေအမောင်ထဲမှာအဋ္ဌညာနေလုံးဝပိတ်ပိတ်ပိန်းအောင်မှောင်နေတဲ့အတွက်ကြောင့်နော်ဒီလောက်ပြောတာတော့မှဒီလောက်ပြောတာတော့မှနားလဲခင်မှနားလဲတာဒီချက်နားမလဲတဲ့ပုံကိုယ်တွေရှိတယ်အခုနားတော့နားလေးနဲ့နားလဲပြီလားဆိုတော့နားမလဲကြပါဘူးဘာဖြစ်လို့လဲတဲ့
Now, the religion of Mewa, Mewa, you go low, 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 and I may be alarmed. Oh, the Lamola. A good name, your old Shakanazo Guna, Mauni Red Hair, Shadi Lalai, the Lulin, and Nelly, the Lulun, Yetele, Nessi Lea, and Nelly Point, the Lulu, Lin, only Nelly, and Laya, the Lulunet. So Yara, in the Yawado, who gave that together, who don't be young in Eddie, Tiaha, Shadi Lagra Halia. เปลี่ยนจักรวาดเนี่ยน่ะบาเว้ยเปลี่ยนจักรวาดတော့ดวงยินดวงยินได้มาก็กูเปลี่ยนลงมองเนี่ยนี่มองเนี่ยดิไอ้ดิบัวမျိုးเปลี่ยนยောက်ดาเว้ยเด้ไอ้ไอ้တော့มีนี่တော့กูปิลุเสร็จดิฮะไม่ดีโหลสรายตั้วตุ้ยอติญญาตုံးโหลกูไว้ใจเอ้อุบมาดิเบิดากูน่ะอุบมาတော့มีกုံยังกုံเว้ยนอกถ้าอุบมาดิอายุสิดิเด้ตลอดเยี้ยจี้โหลปริตตมุบัติเตียတော့มาดูโหลลั่นมีดาปกโกเมียจ่าတော့ အလင်းရောင်နဲ့နေခင်ပဲအလင်းရောင်နဲ့လမ်းသွားရပုံကိုယ်ဒီလိုပဲအကုန်မြင်နေပြီဒီနာဆလုတ်တွေ့တယ်ကြောင်းလိုက်မယ်အဲဒီနာဇေလုံးတွေ့တယ်ကြောင်းလိုက်မယ်ဒီနာသူ့တွေ့တယ်ကြောင်းလိုက်မယ်ဒီနာမိဘုံကြီးတွေ့တယ်ကြောင်းလိုက်မယ်ဒီဘက်ကကြောက်ကြီးတွေ့တယ်ခွင်းကြီးသွားလိုက်မယ်အဲဒီလိုသဘောမျိုးခရယာနာအစာရှိတွေတွေကြတော့အဲဒီလိုသဘောမျိုးဖြစ်သွားတယ်တဲ့ခဲအဲ့တော့အခုမတိမှုဦး
တဏှာဟောတော့ဥပမာပေးပါတယ်တဏှာရဲ့ဥပမာလည်းပဲနာမဥပမာလေးရတော့เนาะနာမဥပမာလေးရတော့မိဘဝင်တို့နွားဝင်တို့ဟိုတုန်းကပြောခဲ့ပြီးပါပြီအခုမိဘဝင်ရောဥပမာပဲဘာနဲ့ဥပမာတူလဲဆိုတော့သူကနည်းနည်းတော့ရိုင်းတယ်ခေခေကတော့နှုံးပေါ့ဤတန်စာမားတဲ့ဘာတယ်လဲဤတန်စာမားအခုခေကလာဒါနားလည်ကြမှာပါအဲ့တော့ဤတန်စာမားဆိုတာလာသမ्या အကုန်လိုချင်တာပဲတဲ့ เนาะအမျိုးသမီးတယောက်ဒီတန်သာမဘဝရောက်တယ်ဆိုရင်လာသမ्या အကုန်လက်ခံတယ်တဲ့တဏှာရဲ့သဘောကလည်းဒီတိုင်းပဲခင်မင်မှုလာလာခြင်းတလောက်လာဒါရနေတက်မှုလာခြင်းတလောက်လာအကုန်လက်ခံသလားမလက်ခံဘူးလားလက်ခံတယ်ခုနပြောတဲ့ဒီတန်သာမဆိုတာသူ့လုပ်ငန်းသူ့အသက်မွေးအောင်လုပ်ငန်းဒါနဲ့လောက်ရတာတော့မျောနေတာလာပါလာရင်မြင်းမလားလက်ခံမလားလက်ခံတယ်ဘလို့အခြေအနေဖြစ်ဖြစ်လက်ခံတာပဲ อายุล่ะไม่มีอกုံเล็กขันงวยย้าบ่เว้ดีกาตัวตนาเยตบอเตียหาแลไอ้ไดเว้เด้อกုံลงก็เล็กขันแลดาเนี่ยคุณน่ะเปล่าเด้อันนั้นดูแลดีดันดามาภูมิมายายเนี่ยโลมะเนี่ยไอ้ภูมิมามีมิโดตะเกลุดีตนาเยโซว้าบ่ก็ไม่ติเห็นมีมิโดเฉินเนี่ยคุณน่ะเปล่าได้ไอ้เป็นดานะไอ้ดีดานะ သာတော့ပြီးတော့မျိုးတုံးအောင်တရားမဲ့ကိန်းအဖန်တရားတေထက်ကတက်ကတရားမဲ့ကိန်းအဲ့ဒီလိုဆိုင်နေမှာမို့လို့ဒီဥပမာနဲ့မှအဲ့တော့မိမိတို့လည်းပဲလာသမ्या လိုချင်နေရင်မိမိတို့တဏ္ဍာမတဏ္ဍာရှိနေရင်ခုနဥပမာရအဲ့ဒီဘဝရောက်မလားမရောက်ဘူးလားရောက်တယ်မျိုးသမီးတွေပြောတယ်လို့မမှန်နဲ့ရောက်ကြတယ်လေဘာဖြစ်နေလဲဒီတဏ္ဍာမဖြစ်နေတာပဲဘာရှိနေရင်တဏ္ဍာရှိနေရင် ပုံနဲ့မလို့ဘယ်ပုဂ္ဂိုလ်မှမလို့ဘူးတဲ့ဒါဥပမာမှတ်ပါတယ်ရိုင်းနေမဲ့ဒီဥပမာဟာတော်တော်မှတ်ဖို့ကောင်းပါတယ်ဒါထဲမှာဒီဥပမာပေးထားတာအတိအကျပေးထားတာအဲဒီတော့ငါဒီကငါ့ကိုငါမျက်လာပြီးတော့မမှတ်လိုက်နဲ့တဲ့တဏှာရှိနေမျက်တလားရုပ်တလားရုပ်ဆုံးပဲတဲ့လောကကြီးထဲမှာရှိအဲ့လိုပုဂ္ဂိုလ်မျိုးဆိုရင်ရက်ွက်ထဲမှာဒါမျိုးလောက်ကန်စားတော့တယ်လို့ဘယ်သူမှမခေါ်ခြင်းမပ
ရှင်နေတော့ဘဝနဲ့လာသရံအတူတူပဲခုနပြတဲ့ဥပမာနဲ့လာသရံအတူတူပဲတဲ့ကိုဘဝဟာပြောတော့တာကိုငါမြင့်မြတ်တော်မူလာတော်သီလသမာဓိရှိတော်မူလာတော်ပြောခြင်းပြောသီလရှိရှိသမာဓိရှိရှိတဏှာရှိနေသေးရင်ဒီတိုင်းသွားတယ်ပညာတတ်တယ်ငါတော့ဘာရာဓုကြီးပဲဘာလောက်ပိုင်းကြီးပဲတဏှာရှိနေသေးရင်ခုနပြောတဲ့အတန်စားတဲ့မှာပဲတဲ့အဲဒီတော့ဒါတဏှာပြီးတော့ကြံကြတော့ကြိုးစားပန်းစားပြီးလို့အာထုံမှုကြိုးစားပန်းစားပြီးလို့အာထုံမှုမှာခုနအဝိဇ္ဇာတဏှာတွေဥသိထားတော့သူ့ရဲ့သဘောတရားဘယ်လိုရှိလဲဆိုရင်ကြည်လန်းနဲ့ပြီးလို့ပုံဟာသူလည်းပဲဥပမာပေးတာရှိတယ်။ဘာနဲ့ဥပမာပေးလဲဆိုတော့နတ်သမီးရမယ်ဆိုပြီးတော့ကြောက်တဲ့ခုံချတဲ့အလုံးမျိုးတဲ့နတ်သမီးလေးရမယ်ဆိုကြောက်တဲ့ခုံချကြောက်တဲ့ကြအောက်ကြတော့ဘာဖြစ်သွားလဲအယိုးတရားအတားချာပေးဖို့ပဲရှိဟုတ်တယ်မလားဒါနကုဏတနာအုပ်ချုပ်ထားတဲ့ဒါနနဲ့မိမိတို့ပြုလုပ်တဲ့အာတို့ဘဝကောင်းစားရေးအတွက်ဆိုပြီးတော့ပြုလုပ်လိုက်တယ်နောက်တော့ဘာနဲ့တို့လဲအပြေနဲ့ပဲတို့တာလေ
โอ้นาดิเส้นเนี่ยทุกข์เนี่ยไปดูเลยอ่านัตมีหลุดขึ้นแล้วเข้าใจคงชาได้หลุมใหญ่ดูดูเว้ยอ่านอกจากนี้บ่งนํามาปรมญาสิ้นชาได้กองเนี่ยดูดูเว้ยอ่ามีบ่งนํามาปรมญาสิ้นชาก็ว่าซะดิสิ้นชาတော့บ่ဖြစ်เลยมีหลองมีเลยดาเว้ยปรมญาတော့ย่าเลยล่ะไม่ย่าหูโหแล้วเว้ยกว่ากูชี้ๆเลยเหมี่ยวพี่တော့โดกว่ากองซาเยด้วยหลุดลงพี่บวชกองซาเยล่ะบวชตีเยล่ะส่วนตีเว้ย นัตถมียะเมเทมีเจ้าได้คงชาตีราเวผัดเนี่ยอ่าโดบวชก้าวมุกุโตปิลุบบาได้กว่าโจตปันนาไจตะหลอกหลุดตีโพตั่วไปผิดตาคุณน่ะมีบ่อยู่เนี่ยปรมญาสิ้นชาได้ดูโลนอกตะกาอุบมาเบิดาดาดิชื่อเลยตัวยันดูโอออนไลน์โลกูเล่าเงินตาตัดได้ชิมเพียงเนี่ยยันดูโอติดใต้ชิมมาได้นายอ่อนใต้ชิมมาได้ဆိုပြီးတော့ กูเล่าเงินตาตัดกูเล่าเงินตาตัดเลยกูลูกกูเปลี่ยนตัดดอยันดูมันนายเว้ยเนี่ยกูบ่เปลี่ยนผิดเลยตีดาเว้ยกูลูกอากองมายันดูโหนายมาหอดมะล่ะอะกูอ่ะยันดูโหนายเนี่ยมาเลยဆိုပြီးบริโหตัดกูลูกกูเปลี่ยนตัดเลยสรอกไอ้เจ้าบ่ผิดมะเลยกูตีดาเว้ยเด้เออกูเลยที่บาเด้กูอ่ะบวชก้าวซายีด้วยဆိုပြီးတော့ဒါတယ်တို့ဘဝချမ်းသာရေးด้วยဆိုတော့အမှန်တကယ်လောက်อ่ะမှာ ยันดูตามายันดูตามายันดูมะตะเบเนี่ยยันดูอาภิอาเหมี่ยวพี่อ๋องกูเล่าเงินตากูเปลี่ยนตัดดอนอกสงกูอาเนี่ยพี่เตียดาเว้ยเด้อะกูเลยที่บวชฤาบวชฤาย่ะหินโอเวนาเปติเปยะลุ่มเหมี่ยวฤาด้วยก้าวมุกุโตฤาเลิกจ้ะดาใบแม้กูอ่ะบวชต้องตะพี่ดอปี้ลงเนี่ยดาหมดแล้วอมันตะแกเลิกออกมาก็ผิดเส้นน่ะก็บวชลุ่มเหมี่ยวฤาด้วยเลิกออกมา บวชลุ่มเหมี่ยวฤาด้วยเลิกออกมามีมีโตบวชก้าวซายีด้วยไปไสกะเยมันมีปิลงนี่တော့နောက်ဆုံးကိုဘွားပဲကိုကိုပြန်တတ်တယ်လို့ဖြစ်တယ်တဲ့ကိုကိုကိုပဲပြန်တတ်တယ်လို့ဖြစ်အဲ့တော့ရန်သူကိုအောင်းနိုင်လို့လက်အောင်းငယ်သာတတ်တယ်ဥပမာမျိုးပဲတဲ့အဲ့တော့မိမိတို့ပြုလုပ်ချက်တွေဟာဒေတာစဉ်းစားပါเนาะပရိသတ်တို့ဘုရားဒေသနာတော်နဲ့စီစစ်ကြည့်ဝေဖန်ကြည့်ပါအခုပြောတဲ့ဥပမာတွေအတိုင်းပဲကဲဒီ
ော့တဏှာဆိုတဲ့ငန်းငန်းတဲ့လူချင်းနဲ့လာသမျှအကုန်လက်ခံတယ်တဏှာပြီးတော့လက်ခံရင်မကဥပါဒံဆွဲလန်းချက်တွေပါသေးတယ်တဏှာပြီးတော့ပါလာလေဥပါဒံဥပါဒံဆွဲလန်းချက်ဟာဥပါဒံလည်းပဲဥပမာလေးနဲ့လာတာပဲဥပါဒံကြတော့မင်းစွန်းတဲ့အဝတ်ပေါ့မင်းစွန်းတဲ့အဝတ်ဆိုရင်အစွန်းခွက်ကြီးကထင်သွားတယ်အစွန်းခွက်ပေါ်သွားတယ်ဒီစွန်းခွက်ကပြောက်လို့မလွယ်တော့ဘူးစွန်းသွားပြီးထင်းသွားပြီးဆိုရင်စွဲသွားပြီးထင်းသွားပြီးဆိုရင်ပြောက်လို့လွယ်ပါ့မလားလွယ်ပါဗျာမလွယ်ဘူးဘူမာပြင်အင်းကြီးတွေခွန်စရွေးစွန်းနေဆိုကြပါလို့ဆက်လို့မလွယ်ဘူးပြက်လည်းပဲအတင်းနှင်းကံကြိုးစားပြီးပြက်လည်းပဲအင်းကြီးသာပြဲသွားမယ်အစွန်းခွက်ကမပြောက်ဘူးအဲ့ဒီလိုစွဲသွားတာကိုဘာလို့ခေါ်လဲဆိုရင်ဥပါဒါအဲ့ဒီအစွဲရှိသွားပြီးဆိုရင်ပြက်လို့မလွယ်တော့သလိုမိမိတို့တဏ္ဍာမှာလည်းပဲခုနခင်ရမင်းရတနာနေဆွဲလမ်းမှုတွေဖြစ်ပေါ်လာပြီဆိုရင်ရှင်းဆက်တိုးဖို့ပဲလိုတော့တယ်ရှင်းဆက်တိုးတော့မယ်ပြီးလို့ချက်တွေဖြစ်ပေါ်လာတော့မယ်ကျိုးသာပန်းသာပြီးလို့မှုပြီးတင်ခါရတွေဖြစ်ပေါ်လာတော့မယ်တဲ့အဲ့ဒီပြီးလို့မှုကလည်းပဲခုနကပြောတဲ့အတိုင်းပဲရွေချက်တွေဟာနတ်သမီးလူချင်းလူကြောက်တဲ့ခုံထားတဲ့လူရောလူမိုက်လူနောက်တကမိဘုံနဲ့ဗရမယာဆင်းချတဲ့လူမိုက်လူနော်ပြန်သူအွန်လိုင်းလို့ကိုယ့်လူကိုယ်ပြန်တတ်တဲ့လူလိုအဲ့ဒီလိုတွေဖြစ်သွားလိမ့်မယ်တဲ့။ဒါဥပမာတွေနဲ့လည်းမှတ်ပေါ့။သဘောတရားပိုင်းဆိုင်ရာလည်းပဲမိမိတို့ပြုလုပ်ချက်တိုင်းမှာဒီသဘောတရားလေးနဲ့စီစစ်ကြည့်ဝေဖန်ကြည့်ပါတဲ့။အဲ့ဒီလိုစီစစ်ဝေဖန်နိုင်မှပိဿသမုပ္ပါဒ်ကိုနားလည်တဲ့ပုဂ္ဂိုလ်ဖြစ်လာလိမ့်မယ်။အဝိဇ္ဇာရဲ့သဘောတရားဟာအဝိဇ္ဇာဒီတဲ့ဘဝရှေ့စွန်းနောက်စွန်းရှင်းနောက်နှစ်ခုစွန်းပိဿသမုပ္ပါဒ်သစ္စာ၄ပါးကိုမသိပါဘူးတဲ့။အခုမိမိတို့ပြိဿသမုပ္ပါဒ်ကိုကြည့်ရင်အဝိဇ္ဇာပြောက်မလားမပြောက်ဘူးလားပြောက်မယ်အဝိဇ္ဇာပြောက်အဝိဇ္ဇာပြောက်သွားပြီဆိုလို့ရှိရင်မိမိတို့လမ်းကြောင်းလမ်းမှလမ်းကောင်းလမ်းမှပျောက်သွားပြီပြိဿသမုပ္ပါဒ်တရားတော်မှာအရေးအကြီးဆုံးပြပါဆိုရင်ဘယ်တရားပြအဝိဇ္ဇာပဲမသိဘူးဆိုလို့ရှိရင်ခုနကခင်မင်မှုလဲလာမှာပဲတာယာနှစ်တက်ဆိုတာမှုလာမလားမလာဘူးလားလာတယ်တဲ့သူတို့ဟာအတွဲလိုက်လေးလာတယ်အဲ့ဒီမှာဒေသသမုပ္ပါဒ်တရားမှာကြည့်ရင်အဝိဇ္ဇာဒီကနေ့ကြိုးလေးနဲ့တွဲထားတယ်တဏှာဥပါဒံ
တဏှာဥပါဒံအဝိဇ္ဇာလာရင်တဏှာဥပါဒံပါမလားမပါဘူးလားပါတယ်တဲ့အဝိဇ္ဇာရှိနေသမျှတဏှာဥပါဒံဟာပါနေမှာပဲတဲ့တဏှာဥပါဒံဖြစ်တည်နေတဲ့ကြိုင်နဲ့အဝိဇ္ဇာမတည်လို့ဖြစ်တာဆိုတော့အဝိဇ္ဇာလည်းပဲတွဲလျက်ပဲတဲ့ဒါကြောင့်မလို့ဒီမှာကျိုးလေးနဲ့တွဲထားတယ်သူတို့ကခွာလို့ရရဲ့လားမရဘူးတဲ့ဒါကြောင့်မလို့ဒီမှာပိတ်ဆီးနေတဲ့အုံဆိုင်နေတဲ့မတိမမြင်အောင်ဖုံးအောင်နေတဲ့အဝိဇ္ဇာကိုလှန်လိုက်မယ်ဆိုရင်အဝိဇ္ဇာပျောက်သွားတာနဲ့တပြိုင်နဲ့သူနဲ့တွဲပဲတဏှာဥပါဒံပျောက်မလားမပျောက်ဘူးလားပျောက်တယ်တဲ့ပရိစ္ဆာသမုပ္ပါဟာသုံးသတ်တော်မှာမလို့အရေးကြီးတဲ့အချက်တွေပြန်ပြောတယ်ဘာအရေးကြီးဆုံးလဲဆိုတော့ပရိစ္ဆာသမုပ္ပါဒေသနာတော်မှာအဝိဇ္ဇာဟာအရေးကြီးဆုံးတဲ့အဝိဇ္ဇာမတိမှုဆိုတဲ့သဘောတရားဟာအရေးကြီးဆုံးပဲမတိလို့မိမိတို့ကကောင်းမှုကုသိုလ်လုပ်တော်လည်းပဲအမှားကြီးကိုယ်ကိုယ်ကိုပြန်တက်ကိုယ်လည်းပင်ကိုကြိုးဝင်ဆွတ်တဲ့အမှုမျိုးပြုလုပ်နေကြဘလူရဲ့လက်ချက်လည်းအဝိဇ္ဇာရဲ့လက်ချက်အဝိဇ္ဇာမတိမှုကြောင့်မတိမှုကြောင့်အရှိအယသွားချင်ပါတယ်ဆိုရင်နောက်ဘက်သွားနေတဲ့လူလိုပဲအရှိအယဘယ်တော့ခါရောက်မလဲဘယ်တော့ခါမှမရောက်ဘူးခုနပြောခဲ့တဲ့ဥပမာလေးတွေအတိုင်းပဲမိမိတို့ပြုလုပ်ချက်တွေဟာတလွဲတချော်တွေယူရဖြစ်ကဲအဝိဇ္ဇာရင်အရေးကြီးသလားဆိုတော့နောက်ထပ်အရေးကြီးတာကတဏှာဥပါဒံအရေးမကြီးဘူးလားအရေးကြီးတယ်ကိုပြုလုပ်ချက်မှာတဏှာဥပါဒံဆိုတဲ့သဘောတရားကိုမသိရင်ဒါအဝိဇ္ဇာရဲ့အဝိဇ္ဇာပါပြီးသားပဲလို့ပြောပြီးပြီတဏှာဥပါဒံရဲ့သဘောတရားကိုမသိရင်တဏှာဥပါဒံကိုကိုကခွာလို့မရတဏှာဥပါဒံဟာလည်းပဲအရေးကြီးတဲ့သဘောတရားပဲအဲ့ဒီတဏှာဥပါဒံဥစည်းပြီးတော့ပြုလုပ်ချက်တွေဖြစ်ပေါ့ပြုလုပ်ချက်ကနေဘယ်ဆက်ရောက်လဲဆိုတော့ဘဝဘဝအတီးတီးပေါ့ကမ္မဘဝဖြစ်เสียဇာတိလူဘဝနတ်ဘဝဓမ္မဘဝဘဝတည်တည်ဖြစ်ပေါ်လာတယ်သင်္ခါရဖြစ်เสียဝိညာဉ်ဝိညာဉ်ဆိုတဲ့ဘဝတစ်ခုဘဝစအဲ့ဒီလိုတွေဖြစ်ပေါ်လာအဲ့တော့ပြုလို့အာထုံးမှုဟာလည်းပဲအရေးကြီးတာပဲတဲ့ပြေသာသမုပ္ပါတရားတော်မှာကဲဒါဆိုရင်မိမိတို့စီစစ်ဝေဘာသုံးသတ်တဲ့အခါမှာပြုလို့အာထုံးမှုကိုရင်းတည်ပြီးတော့ဝေဘာရတော့မယ်ပြုလို့အာထုံးမှုမှာတဏှာဥပါဒံပါသလားမပါဘူးလားဝေဖန်ရမယ်မိမိတို့ပြုလုပ်ချက်တိုင်းမှာပြုလုပ်အားထုတ်မှုတွေမှာဘာပါတယ်လဲမပါဘူးဝေဖန်ရမလဲတဏှာဥပါဒံပါမပါဝေဖန်ရမယ်အဲဒီလိုဝေဖန်နိုင်တဲ့အဋ္ဌဉာဏ်ဟာအဝိဇ္ဇာလားဝိဇ္ဇာလားဝိဇ္ဇာပါဗျာဝိဇ္ဇာအဝိဇ္ဇာဟာပြုံးနေအကုန်လုံးလှန်ချလိုက်လို့မရဘူးတရွေ့ရွေ့နဲ့လေ့ကျင့်ပြီးတော့အခုလိုတိတိအားလျော်စွာသဗ္ဗနာဝလေးနဲ့တိတိအားလျော်စွာကိုပြုလုပ်ချက်တိုင်းမှာတဏှာဥပါဒံပါနိုင်ခြင်းများပါအောင်ပြုလုပ်ခြင်းဒီပင်လျင်အဝိဇ္ဇာကိုလှန်ခြင်းပဲတဲ့အဝိဇ္ဇာကြီးကိုအခုသဗ္ဗနာဝနဲ့ဝုံနဲ့လှန်လို့ရပါမလားမရပါဘူးမရဘူးဘယ်မှာပြန်လှန်ရမလဲကိုပြုလုပ်ချက်တိုင်းမှာသတိထားဆင်ခြင်ပြီးတော့တဏှာဥပါဒံမပါဝင်အောင်ပြုလုပ်ခြင်းဒီပင်လျင်ဘာလို့လှန်တာလဲအလေးကျင့်စရာလေးကျင့်မှများလာရင်ကြတော့သူဟာသူဖြစ်သွားတာပဲတဲ့စရိုက်တွေဝါသနာတွေအနေနဲ့တွတ်သူဖြစ်သွားတာပဲအခုမိမိတို့ဒီပြုလုပ်ချက်တိုင်းမှာအဲ့လိုစီစစ်ဝေဖန်ပြီးတဏှာဥပါဒံကိုလှန်လှန်ပြီးတော့ပြုလုပ်နေမယ်ဆိုရင်ကြတော့အလေးကျင့်ဖြစ်သွားအလေးကျင့်ဖြစ်သွားတဲ့အခါမှာမိမိတို့ပြုလုပ်ချက်ဟာဝိဇ္ဇာဥသိပါတော့မလားမသိတော့တစ်ချက်တည်းတော့မရဘူးတဲ့ဘာဖြစ်လို့လဲတဲ့အဝိဇ္ဇာဖုံးထားတာခုနကတော့မိဘဉာဏ်ကိုပြောပြီးပြီဖုံးထားတာနည်းနည်းလေးမှတော့မြင်ခွင့်ရရဲ့လားမရပါဘူးအဲ့လောက်တော့ဖုံးထားတာကိုယ်အဋ္ဌဉာဏ်ပါအသက်ကြီးပြီတို့ကတော့တွေ့ကြုံသိများတာပဲကွာအဋ္ဌဉာဏ်ရှိတာပဲကွာလို့ထင်မကြီးနဲ့လောကထဲမှာပြောနေတဲ့အဋ္ဌတွေလောက်ပဲသိတယ်အခုတရားသဘောနဲ့ပတ်သက်တဲ့အဋ္ဌကြတော့အသက်ဘယ်လောက်ကြီးကြီးသိပါမလားမသိပါဘူးအစတွေကမသိမှုဖုံးထားရင်နောက်ပိုင်းမသိမှုကြီးပဲသွားတာအေးသိလာပြီဆိုရင်တိတိအားလျော်စွာကိုယ့်ရဲ့လုပ်ငန်းကိုင်ငန်းတွေအပေါ်မှာကိုကြိုးစားပြီးလို့အားထုတ်တဲ့ဤသင်္ခါရတွေအပေါ်မှာကံတွေအပေါ်မှာတဏှာဥပါဒံမပေါအောင်တဖြည်းဖြည်းဖယ်ရှားပြီးတော့ကြိုးစားပြီးပြုလုပ်လာမယ်ဆိုရင်အဝိဇ္ဇာဟာဉာဏ်ဟာတဖြည်းဖြည်းပြန်ပြီးတော့ထက်လာနိုင်မယ်တဲ့အဝိဇ္ဇာဉာဏ်ပျောက်ပြီးတော့ဝိဇ္ဇာဉာဏ်တဖြည်းဖြည်းထက်လာနိုင်မယ်တဲ့ဝိဇ္ဇာဉာဏ်ဥသိသွားလို့ရှိရင်ပရိစ္ဆသမုပ္ပါအစအနေစပြီးတော့ဘာဖြစ်သွားမလဲပြတ်သွားပါပြီတဲ့ပရိစ္ဆသမုပ္ပါအစအနေစပြီးပြတ်သွားပြီဆိုရင်ဒီဆက်ဝိုင်းနေကဒိဋ္ဌသမုပ္ပါနီးရလဲနိုင်မတော့မလားမလဲနိုင်တော့အစအနေစပြီးပြတ်သွားရင်နောက်ပိုင်းလဲပြအကြောင်းမရှိတော့ဘုရားယန္တာတွေဒီအဲ့ဒီအစအနေပြတ်တာပါတဲ့ဘုရားယန္တာတွေအစအနေပြတ်တော့
သူတို့ရဲ့ပြုလုပ်ချက်တွေဟာအဝိဇ္ဇာတဏှာဥပါဒံဥမစည်းတဲ့အတွက်ဘဝတွေကိုမဖြစ်ပေါ်စီတော့ဘူးတဲ့ပြုလုပ်တဲ့သဘောတရားအရေးသွေးဟာလည်းပြောင်းသွားတယ်အရေးသွေးပြောင်းသွားတယ်အရေးသွေးပြောင်းသွားတာဘလို့ဥပမာနဲ့ကြည့်မလဲဆိုတော့ဥပမာရေထားပါလို့ဒီရေဟာမီးနဲ့အပူတိုက်လိုက်ရင်ဒီဂရီအားဖြင့်100ဒီဂရီဆိုရင်ရေဘာဖြစ်သွားလဲပြက်သွားတယ်ရေဆူပြီးတော့ရေဘာဖြစ်သွားလဲပြက်သွား20ဒီဂရီ20ဒီဂရီ30 40 80 50 60ဆိုရင်ရေပြက်ပါမယ်မပြက်ဘူးရေမပြက်ခင်ပြန်အေးသွားရင်အဲ့ဒီရေကိုရေပြက်အေးလို့ပြောလို့ရလားမရပါဘူးမရအဲရေကိုပူတိုက်လိုက်လို့100ဒီဂရီပြက်သွားရင်အဲ့ဒီရေဟာပြက်သွားပြီပြက်သွားရင်ဤတော့ဒီမဲ့အဲ့ဒီကိုဘာလို့ခေါ်လဲရေပြက်ကြီးအခုဝမ်းပြက်ဝမ်းလျှောဖြစ်တဲ့အခါမှာရေပြက်အေးသုံးပါရေပြက်အေးသုံးပါဆိုတော့ဒီဂရီအားဖြင့်ဘယ်လောက်ကြည့်အောင်မိတတ်ရမလဲသိရအဲ့ဒီရေပြက်အေးလေးကအေးသွားပြီဆိုရင်ရေရိုးရိုးပြန်ဖြစ်ပါတော့မလားမဖြစ်တော့ဘယ်နည်းနဲ့မှမဖြစ်တော့ရေချင်းကတော့ကြည့်လိုက်ရင်အတူတူပဲတူသလားမတူဘူးလားတူပါဘူးအပြင်ကရေနဲ့ရေပြက်အေးနဲ့သွားရှင်ထားကြည့်ရည်ရည်ရလည်းအေးနေတာပဲအပြင်ရည်ရလည်းအေးနေတာသွားရည်တတိတူသေးလားမတူတော့ဘူးမတူတော့ဘူးတဲ့အဲ့ဒီတိုင်းမှာပဲဘုရားယဟန္တာတွေဟာအဝိဇ္ဇာဉာဏ်ဥသိတာနဲ့ဝိဇ္ဇာဉာဏ်ဥသိတာစိတ်ဖြစ်ပုံကတော့တူတူပဲမြင်စိတ်ဖြစ်တယ်ဘုသူရှင်ပုဂ္ဂိုလ်တွေမှာလည်းမြင်စိတ်ဖြစ်တယ်ပြုလုပ်ချက်တွေပေါ်တယ်ပါးစပ်နဲ့ပြောတာပဲဘုရားလည်းလက်နဲ့လည်းခြေထောက်နဲ့လည်းသွားတာပဲလက်ကလည်းပြတာပဲပုံစံချင်းတော့အတူတူပဲတဲ့အရေးသွေးတူရဲ့လားတူပါပါရိုးရိုးရည်နဲ့ရည်ရည်အေးနဲ့မတူတော့ဘူးတဲ့အဲ့ဒီလိုပါပဲအဝိဇ္ဇာဥသိတာနဲ့ဝိဇ္ဇာဥသိတာပြုလုပ်ပြောဆိုပုံသွားလာပုံတော့အတူတူပဲတဲ့အရေးသွေးမတူတော့အဲမိမိတို့ကတော့အဝိဇ္ဇာဥသိတဲ့အတွက်မိမိတို့ပြုလုပ်ချက်ဒီအဘိသင်္ခါရလို့ဖြစ်ပြီးတော့ဘဝတွေကြိုးပေးအောင်မယ်တဲ့သမ္မာဘဝဘုရားယန္တာတွေကြတော့ဝိဇ္ဇာဉာဏ်ဥသိတဲ့အတွက်ကြောင့်ရှင်းရှင်းလင်းလင်းနှိမ့်ခင်းကြောင်းတော့သွားနေတဲ့ပုဂ္ဂိုလ်တွေမျက်စိအမြင်ရှိတဲ့ပုဂ္ဂိုလ်တွေလမ်းသွားသလိုသွားနေတဲ့အတွက်ကြောင့်သူတို့ရဲ့ပြုလုပ်ချက်ကြတော့ကရိယာတဲ့ပြုလုပ်ပုံရင်းတူပေမဲ့အရေးသွေးမတူတော့ဘူးခုနရိုးရိုးရင်နဲ့ပါရင်နဲ့လည်းရေကျက်အေးလိုပါပဲတဲ့မိမိတို့လည်းပဲခုနလိုအရေးသွေးမျိုးရအောင်ကြိုးစားမယ်တဲ့ကြိုးစားဖို့အတွက်လည်းပဲအခုတခါပြောပါတယ်ဘယ်ရနေကြင်ရမလဲကမ္မဘဝဆိုတဲ့ပြုလုပ်အာထုတ်ချက်တွေပြုလုပ်အာထုတ်ချက်တွေမှာဘာမပေါအောင်ဖယ်ရမလဲတဏှာဥပါဒ်အဲ့ဒါဖယ်ဖို့ရန်အတွက်ကမိမိတို့အတိညာဉ်ဆိုတဲ့ဝိညာဉ်လိုပါတယ်ဝိညာဉ်လိုပါတယ်အဋ္ဌညာဆိုတဲ့ဝိညာဉ်ရှိသည့်အားလျော်စွာကိုပြုလို့အာထုတ်ချက်တွေဒီဆင်ရမင်းရမပါတော့ဘူးတွဲလန်းတာတွေမပါတော့ဘူးဒါယာနိစ္စတာတွေငတ်တာတွေစားတာတွေမပါတော့ဘဲနဲ့ကိုပြုလို့ချက်တိုင်းမှာအဲ့ဒါတွေတတ်နိုင်မများနဲအောင်ပါအောင်ဖယ်ဖယ်ပြီးတော့ပြုလုပ်မယ်ဆိုရင်အဝိညာဉ်ကနေဘာဖြစ်လာမလဲဝိညာဉ်ဖြစ်ရေကိုမီးနဲ့တိုက်နေသလိုပဲဒီဂရီပြည့်သွားတဲ့နေ့တစ်ပိုင်းနဲ့ဒီရေဟာထူသွားလိမ့်မယ်ကျက်သွားလိမ့်မယ်ကျက်သွားပြီးဒီနောက်မှာတော့အထူးပြုလုပ်ကြလို့လေလားမလို့တော့ဘူးတဲ့အဲဒီတော့ဒါပရိသသမုပ္ပါဒ်တရားတော်နဲ့ပတ်သက်ပြီးတော့မိမိတို့ကျင့်ရမယ်သဘောတရားပါအရေးကြီးရသည်အဝိဇ္ဇာတဏှာဥပါဒံကံဘယ်နှခုလဲ၄ခုဒါကြောင့်မလို့ပရိသသမုပ္ပါဒ်ဆက်ဝိုင်းဒေသနာတော်မှာမူလနှစ်ပြာတစ္ဆာနှစ်ခု၄ခုလွာစသည်ဖြင့်အသွဲရှင်းသွဲပြီးသူပြထားတယ်ရတာပဲမယ်အောက်မှာဗာပြန်ထုတ်လေတဲ့အောက်မှာထုတ်တာလေးတွေ့လားအောက်မှာလင်္ကာလေးအဝိဇ္ဇာနဲ့တဏှာရင်းကံဥပါဒံကံရောက်ယုံနံဘောတဲ့အပင်မမျိုးမျိုးမအပင်အမြင်မပြဆက်စပ်တိဟံကံရောက်နံယုံနံယုံကြောင့်ကံဖန်ဖန်ဖြစ်ပြန်ကြီးအလျော်ဇမတရားသတိများကထင်ရှားပြုခြင်းစီရင်ဖန်ဆင်းကြောင်းရင်းကြောင့်ဒုဏများစွာတတဝါတို့ဖြစ်လာရမှုမဟုတ်ဟုဉာဏ်ဖြင့်ချွေ့ရမျောတဲ့အောက်မှာရေးကြည့်တာလေးပြန်ဆုတ်ပြအဝိဇ္ဇာတဲ့အရေးကြီးတယ်မသိဘူးအဝိဇ္ဇာနဲ့တဏှာရင်းခံတဲ့တဏှာတဲ့နောက်ဆက်အရေးကြီးတာတခုထုတ်ပြဥပါဒံနဲ့ထပ်ထုတ်ပြဥပါဒံပြီးတော့ကံတဲ့အခုမိမိတို့ဘဝဖြစ်နေတယ်ဘဝကိုသာပေမှာတတ်မှတ်တော်ရုပ်နဲ့နာမ်နဲ့လို့တတ်မှတ်တယ်ဘဝကိုသဘောတရားပိုင်းဆိုင်ရာတတ်မှတ်တော်ဘာနဲ့ဘာလို့တတ်မှတ်လဲရုပ်နာမ်အဲ့ဒီရုပ်နာမ်ဟာဘာကြောင့်ဖြစ်ပေါ်လာတာလဲအဝိဇ္ဇာနဲ့တဏှာရင်းခံဥပါဒံကံရောက်ရုပ်နာမ်ပေါ့ဒေသမုပ္ပါမှာအရေးကြီးတဲ့၄လုံးထုတ်ပြပါရယ်။ဘာတွေလဲ?အဝိဇ္ဇာ၊တဏှာ၊ဥပါဒံ၊ကံ။ဘယ်ဟာအရေးကြီးဆုံးလဲဆိုတော့ပထမဦးဆုံးထွက်လာတာပိုအရေးကြီးတာပေါ့။အဝိဇ္ဇာအရေးကြီးဆုံးမလို့အဝိဇ္ဇာထုတ်ပြ။အဲဒါပေမဲ့အဲ့ဒီအဝိဇ္ဇာကိုပါအောင်
ပယ်ဖို့ရန်အတွက်ကြတော့ဘယ်ကိုပြန်ကြည့်ရလဲဆိုတော့ကံကိုပြန်ကြည့်ပါတဲ့မိမိတို့ဒီလိုချက်တွေဒီလိုချက်တွေကိုစီစဉ်ဝေဖန်ပါတဲ့အတိညာတက်ဖို့အတွက်မိမိရဲ့အလုပ်ကိုစီစဉ်ဝေဖန်အလုပ်ကိုစီစဉ်ဝေဖန်တဲ့အခါမှာအလုပ်မှာတဏှာဥပါဒံပါနေရင်အတိညာမတက်ဘူးအတိညာတုံးနေသေးတယ်အတိညာတုံးနေတဲ့ဒီလိုချက်တွေဟာကောင်းကျိုးတဲ့စာရင်ပါဦးပေးမယ်ဆိုးကျိုးပဲပေးမယ်ဒုက္ခလို့ရင်ညွှန်းနေပေမဲ့ဒုက္ခရောက်မဲ့လုံငန်းကိစ္စတွေကြီးပဲတဲ့ဒုက္ခဆန်းသာမယ်ဆန်းသာမယ်လို့တဘွားဘွားပါဇက်ကပြောနေပေမဲ့ဒုက္ခရောက်မဲ့လုံငန်းတွေကြီးပဲဖြစ်နေလိမ့်မယ်တဲ့ဒါအတိညာဒီကညာဦးမရှိတဲ့အတွက်စီစစ်ဝေဖန်တတ်တဲ့အတိမရှိတဲ့အတွက်ကြောင့်အဲစီစစ်ဝေဖန်တတ်တဲ့အတိရှိလို့စီစစ်ဝေဖန်ပြီးတော့မိမိတို့အလုပ်တွေကိုတဏှာဥပါဒမပေါင်ကြိုးစားပန်းစားပြုလုပ်မယ်ဆိုရင်တဖြည်းဖြည်းနဲ့အဝိဇ္ဇာပျောက်ပြီးတော့ဝိဇ္ဇာညာပျောက်လာလိမ့်မယ်တဲ့ကဲဒါအရေးကြီးပုံနေလဲပြောပြီးပါပြီဒီလိုအမယ်လမ်းစဉ်လည်းပဲပြောပြီးပါပြီသီတိအားလျော်စွာအဝိဇ္ဇာပျောက်ပြီးဝိဇ္ဇာဉာဏ်ရောက်ဖို့အတွက်တော့ဘုဒ္ဓအာကိုမလဲကိုအာကိုကိုကိုပဲလိုပါတယ်တဲ့အခုပြုလုပ်ချက်တိုင်းမှာစီစစ်ပါလို့ပြောတော့ပြုလုပ်ချက်ဟာဘယ်သူပြုလုပ်တာလဲပြောရင်မိမိပါတာမိမိပြုလုပ်ကြတာကြီးပဲတဲ့သူတစ်ပါးပြုလုပ်ချက်ကိုကိုကစီစစ်လို့ရပါမလားမရဘူးသူစိတ်ဘယ်လိုရှိလဲသိလားမီးမသိတော့သူစိတ်မှာတဏှာပါမမသိဥပါဒံပါမမသိအဝိဇ္ဇာပါမမသိကိုစီစစ်လို့ရပါမလားမရဘူးဒါကြောင့်မလို့အခုဦးဇင်းတို့အနေနဲ့လည်းပြောလို့မပြောနိုင်ယနေ့ပုဂ္ဂိုလ်တွေတရားသိမြင်အောင်တက်လာအောင်ဘယ်လိုမှစီစစ်ဝေဖန်လို့မရဘူးသူစင်ဘယ်လောက်ရောက်လာတယ်လို့စီစစ်ဝေဖန်လို့ရပါမလားမရဘူးဒါသူခံစားချက်သူစိတ်သဘောထားပဲအဲ့တော့သူရဲ့စိတ်သဘောထားပြုပြင်ပြောင်းလဲဖို့ရန်အတွက်ဒီကနေအမိတ်ပေးပြီးတော့ကြောင်းကြောင်းကြောင်းလို့လို့မရဘူးကိုယ်ကနေကြာနေစီစစ်ဝေဖန်ပြီးတော့တိုင်းတာပေးလို့လည်းရပါမလားမရဘူးတရားကိုယ်တိုင်လည်းဒီတိုင်းပါပဲတဲ့မြတ်စွာဘုရားရှင်ဟာရှင်သာရိပုတ္တရာတို့နော်သူပြင်သာဝတိ၅ဦးတို့တရားဟောလိုက်တာတရားဟောလိုက်တော့သူတို့ဉာဏ်နဲ့သူကသူတို့စီစစ်ဝေဖန်ပြီးတော့တရားဓမ္မသိသွားတာကြီးပဲတဲ့ဘုရားကဝင်ကူပြီးစဉ်းစားပေးလို့ရလားမရဘူးဘုရားလည်းပဲသူတို့ပြဖို့လာတဲ့သဘောတရားနော်အဘိသင်္ခါရကံဒီမှာတဏှာဥပါဒံပါမပါဝင်စစ်ပေးလို့မရဘူးတဲ့နော်သူတို့အတိညာတက်အောင်ဝင်စစ်ပေးလို့မရပါဘူးပြုလုပ်ပေးလို့မရပါဘူးမိမိတို့အတိညာတက်ရေးဒီပရိသတ်သမုပ္ပါဒေသနာတော်မှာဝိဇ္ဇဉာဏ်နဲ့ဝိဇ္ဇဉာဏ်ရောက်ဖို့ရေးရတော့မိမိတို့ရေးပဲတဲ့မိမိတို့ဘာသာမိမိတို့စီစစ်ဝေဖန်ပြီးတော့ကြိုးစားပြီးပြုလုပ်ပါသာစီစစ်ဝေဖန်ရုံနဲ့မရဘူးကြိုးစားအောင်မယ်အဲဒီကြိုးစားဖို့အတွက်လည်းပဲပြီးခဲ့တဲ့လမ်းစဉ်တွေမှာညွန်ခဲ့ပြီးပါပြီတတိရှိဖို့ရေးကြည့်ပါလေတဲ့ပြုလုပ်ချက်တိုင်းမှာတတိမှမရှိရင်ကြိုးစားမှုဆိုတဲ့ဝိရိယလည်းမလာတော့ဘူးအဲဒီလိုတတိဝိရိယမှမရှိရင်အတိညာကပ်ပါတော့မလားမကပ်တော့တတိဝိရိယမရှိစိတ်တရားတော်တော်ရောက်တောင်းရောက်တိတယ်လို့လည်းမတိတော့ပြန်မတိတယ်လို့လည်းတိသွားပြန်ပြီအဲဒီလိုတွေဖြစ်နေတဲ့အခါကျတော့မတိမငြိမ်ဖြစ်နေတဲ့အခါကျတော့သင်္ကေဉာဏ်ပညာလည်းပဲမဝင်လာနိုင်တော့အဲ့တော့သင်္ကေတဉာဏ်ဉာဏ်မဝင်လာနိုင်တော့မသိမှုဆိုတဲ့အဝိဇ္ဇာကြီးပဲတခါဖုံးသွားပြန်အောင်။ဒါကြောင့်မလို့လုပ်ငန်းစဉ်အပြင်ရှေ့နောက်ဆက်ပြီးတော့ကိုယ့်ကိုယ်တွေးပြီးတော့ယူပါ။အခုပြောတာတွေကတော့ဒိဋ္ဌသမုပ္ပါဒ်မှာရေးကြည့်တဲ့အချက်တွေနဲ့မိမိတို့ပြုလုပ်ရမယ့်သဘောတရား။ပြီးခဲ့တဲ့ရက်တွေတုန်းကလည်းပဲဝေဒနာအနေတနာဖြတ်ထွက်ပုံနဲ့ပြောခဲ့ပြီးပြီ။နောက်ဟိုလွန်ခဲ့တဲ့ပိုင်းတွေတုန်းကလည်းပဲဝတ်သုံးပါးနဲ့ဝတ်သုံးပါးနဲ့ပြီးတော့မြင်ရမယ့်ဝတ်မြင်ရမယ့်ဝတ်တွေပြောခဲ့ပြီးပြီမြင်ရမယ့်ကိလေသာဝတ်ဝိပါကဝတ်မြင်ရမှာဝိပါကဝတ်ဝိပါကဝတ်ခြေခံပြီးတော့ကိလေသာဝတ်ပေါ်ကိလေသာဝတ်ကနေပြီးတော့ဝိပါကဝတ်ခြေခံပြီးတော့ကမ္မဝတ်ဖြစ်အဲဒီကမ္မဝတ်ကမ္မဝတ်ကြောင့်ဝိပါကဝတ်ဖြစ်အဲဒီဝိပါကဝတ်အကြောင်းဖြစ်တဲ့ကိလေသာဝတ်ကိုငြိမ်းအဲဒီလိုလုံငန်းစဉ်နေနဲ့လဲထိုက်ရောက်ပြောခဲ့ပြီးပြီမိမိတို့ရဲ့အတိညာဟာခုနကပြောခဲ့တဲ့ဘာဖုံးတာလဲအဝိဇ္ဇာအဝိဇ္ဇာဖုံးချက်ဟာတော်တော်ကြောက်ဖို့ကောင်းတယ်။မိကုံရံကဥပမာပေးပြီးပြီ။ဒါမှန်လောက်လေပေါ့ပေါ့လေတွေးလို့ရတော့ဒီအဝိဇ္ဇာအမောင်သူကြီးကိုတွန့်လန့်နိုင်မှာမလား။မရဘူး။မြတ်စွာဘုရားကအဲ့ဒီအဝိဇ္ဇာပျောက်ဖို့ရန်အတွက်သူ့ဘာသာသူထိုးထွင်းပြီးကြည့်ဖို့အတွက်အခုလို့ကိုကတော့လက်ဝေခံပေါ့သူများပြောတာလေးနားထောင်ပြီးတော့ဝိဇ္ဇာဉာဏ်ပျောက်အဝိဇ္ဇာပျောက်ပြီးတော့ဝိဇ္ဇာဉာဏ်ရောက်အောင်ကြိုးစားရမှာ။ကိုကလွယ်သေးတယ်ဘုရားကဒီလောက်ဖုံးနေတဲ့ခုနပြောခဲ့တဲ့အဝိဇ္ဇာရဲ့သဘောတရားပေါ့နော်လာဝိညာသကောင်ညာမိုးမောင်ကြနေတဲ့အချိန်တောချုံအုပ်အတွင်းဥမင်းလိုင်ကူတဲ့
now mau kong jia zao du bua zong long gan da chi gan ni du luo ang zhu zai da lue ba me la me lue wu ai da bei me bia lan yun ye bei ge bi bi di zuo dia di chi ba de gua du ye suo wa bong ni biao bi bi gu a du lao zhu zai dia me lu do wu da bei me lu bei me lu nia do le bei wu zhen du dui ba de da man bou gu di nui ne wei da piao bu due lue la che la che de yo ni yin ne wu che da โยนีเนี่ยโหไม่เข้าหูล่ะเข้าได้โยนีเนี่ยไม่ว่าดาเว้ยโยนีเนี่ยหน้าท้องกูตอจะเปลี่ยนว่าลั้นจ่ายแฟ่ตีเตียงเนี่ยเดียวเมยจีไวซ่าลามล่ะไวซ่าลามล่ะไวซ่าลามไม่ได้บอกกูว่ามะม้าไม่ย่อบอกกูว่าดาเว้ยล่ะเอาดมล่ะเอ้อดิญญานเนเนยินเนี่ยชื่อตรงว่าอคันฑ์ฐิเกปกโกฤจะรอไวซ่าเนาะอดิญญานนี่ยิดๆๆชื่อเดปกโกจะรอกูเปล่าไล่จันเนี่ยถ้าปองพี่รอ ตลอดจาๆนี้တော့မမေ့ဘူးပြန်ွားလန်တော့ဝဲလောက်ကြပြောရနိုင်သေးတယ်ဒီတဲ့ညာရင်းတဲ့ပုံကိုကြတော့တရားနည်းရနိုင်သေးတယ်လင်းကားချက်ရနိုင်သေးတယ်တလ္လကိုသရင်ရနိုင်သေးတယ်အဝိဇ္ဇာရဲ့ဘုံလွန်ချက်ဟာเนาะညာနှုတော့ဒါဘုံလွန်ဆန်ရတဲ့ပုံကိုကြတော့အခုထားပြန်ွားဘုနာကြမေးကြည့်ပြီးပါတော့မလားမသိတော့ဘူးတဲ့အခုပြောလိုက်တဲ့သဘောတရားမှမသိရင် ကိုယ်ပေါ်တိုင်းပေါ်တိုင်းတော့လုပ်တယ်မှာဝေဖန်စီစစ်မှုသိစစ်နိုင်မှာတော့မလားမသိစစ်နိုင်တော့ဘူးတဲ့အဲဒါကိုယ်ဖြစ်လက်ကိုတည်အောင်ကြိုးစားပါကိုယ်ဖြစ်ကိုတည်လို့ကိုယ်ကမညံနေနေသေးတယ်ဆိုပြီးတော့အာယုန်တွေကများတယ်ဝိညာဉ်ဉာဏ်ဥသိတာများနေသေးတယ်ဆိုရင်အခုပြောခဲ့တာတွေအတန်ဖန်းထားတာရှိပါတယ်အတန်ဖန်းထားတာလေးကိုစီစီကြက်တွေနဲ့ထုတ်ပြီးတော့အဲ့ဒါကိုယူပြီးထပ်ခါထပ်
ကိုနှစ်တရာအပိုင်းပေါ့လုပ်ငန်းစဉ်အပိုင်းမှာအဲ့ဒီအပိုင်းလေးကိုမှတ်ပြီးတော့နားထောင်ပါနားထောင်ပြီးတော့အဲ့ဒါနားထောင်မှုများလာဒီနည်းမြအတိလည်းပဲတိုးလာလေအတိတိုးလာဒီလျောက်ကိုကိုဝေဝံစီစစ်မှုများလာရင်အဝိဇ္ဇာပြောင်းမလားမပြောင်းဘူးလားပြောင်းလာနိုင်မယ်တဲ့လက်ကင်ကန်လောက်ပါတရားဟာတကယ်နဲ့နေတဲ့တရားလွယ်လွယ်ကူကူတော့မရဘူး။ကိုယ်ဘွဲတွေဒီဂရီတွေရဖို့အတွက်ကို50နှစ်သင်ရဒါဘွဲရဖို့ဘာမှမပြောပါတော့တဲ့ဘွဲကြီးတွေရဖို့အတွက်အခုဒီမှာဘုရားလေးတင်တဲ့ကဘာသိန်းပါရမီဖြည့်ပြီးမှခုနဇုံလုံးကန်းသားဖြစ်ရနေလူမနှဲထိုးထွက်လာတဲ့တရားတွေအဲ့ဒါတွေဟာအခုမိမိတို့အဲ့ဇုံလုံးကန်းဘဝအခြေအနေကိုအလင်းရောင်ရအောင်ပြောရတဲ့နေရာကြတော့လေပဲအခုလိုတရက်တနာကြီးနဲ့ရပါမလားမရပါဘူးဘုဒ္ဓင်နာအချိန်ရပြည့်24ချိန်ပြီးပါပြီဒီနေ့ဆို25ချိန်ပဲနောက်ပါဆို26အလုံးအောင်စားဆို26နာရီခန့်ပေါ့နည်းနည်းကြော်ရင်ကြော်သွားလိမ့်မယ်တချို့တနာကြီးဘုရားတွေပြီးတော့26နာရီလောက်လေးနဲ့အခုဇုံလုံးကန်းဘောကလွတ်အောင်တော့မပြောနိုင်ပြောတဲ့ပုဂ္ဂိုလ်ကလည်းမပြောနိုင်နားထောင်တဲ့ပုဂ္ဂိုလ်ကလည်းပဲလွတ်ပါမလားမလွတ်ဘူးဒါပေမဲ့ထက္ကထက္ကနားထောင်ပြီးတော့ထက်ကတက်ကစူးစမ်းရင်တော့လွတ်မလားမလွတ်လားလွတ်မယ်တဲ့အဲဒီတော့ဇွဲတို့လုံလောက်ဝိရိယတို့မလျှော့အောင်အဲဒီမှာတတိကူပါမယ်သင်္ကေတဉာဏ်ပညာကတော့ဒါနားထောင်တာနဲ့တပြိုင်နဲ့နားထောင်မှုအားကောင်းတာနဲ့တပြိုင်နဲ့အဋ္ဌဉာဏ်တွေလည်းထိုက်ရောက်တိုးလာလေတိုးလာတာကိုတတိဝိရိယထားပြီးတော့ကျိုးစားပန်းစားမိမိကိုမိမိစီစစ်ဝေဖန်နေပဲမိမိတို့ရဲ့ပြုလုပ်ချက်တွေကိုစီစစ်ဝေဖန်နေမယ်ဆိုရင်ဒီအဝိဇ္ဇာဉာဏ်ပျောက်ပြီးဝိဇ္ဇာဉာဏ်ရောက်လိမ့်ဝိဇ္ဇာဉာဏ်ရောက်တာနဲ့တပြိုင်တည်းမိမိတို့ဘာလှုပ်လှုပ်ဒုက္ခမရောက်တော့ဘူးလို့မှတ်ပါတဲ့ဝိဇ္ဇာဉာဏ်မရောက်သမျှတော့မိမိတို့ဘာလှုပ်လှုပ်ဘာဖြစ်မလဲဒုက္ခရောက်ဘာလှုပ်လှုပ်ကောင်းမှုကုသိုလ်လုပ်လဲဘာရောက်မလဲဒုက္ခရောက်ဒါမိဂုံရံကုန်ပြောပဲဒီကကောင်းမှုကုသိုလ်လုပ်လို့ဒုက္ခရောက်တယ်ဆိုရင်လက်မခံခြင်းရဘူးခုနပြောခဲ့ပြီးပြီဗရမယလူချင်းလို့မိဘုံနဲ့ဆင်းရှားတဲ့ကောင်ဗရမယတော့ရမှာမဟုတ်ဘူးဘာဖြစ်မလဲမိလောင်မှုသေးပါအဲ့ဒါပဲခုမိမိတို့ဘဝကောင်းစားရေးအတွက်ကုသိုလ်ကောင်းမှုလုပ်တယ်ဆိုရင်ဗရမယာမိဘုံနဲ့ဗရမယာဆင်းရှားတဲ့ကောင်လိုပဲဘဝတော့ကောင်းစားမှာမဟုတ်ဘူးတဘဝလာလဲဝိနာတိဆင်းရဲဒုက္ခဒေါသပိဋိဒေဝနဲ့လာအောင်မှာပဲအဲ့တော့ဗရမယာတော့မရဘူးမိလောင်ခံပြီးသေးတယ်ခိမ့်မယ်ဆိုင်မှာဒါမှမဟုတ်အခုပြောလိုက်တယ်ဘယ်လိုပြောလိုက်လဲဆိုတော့ဘာပဲလုပ်လို့အတိညာဥမရှိခဲ့ရင်ဒုက္ခရောက်မှာကြီးပဲကောင်းမှုလုပ်လဲဒုက္ခရောက်မယ်မကောင်းမှုလုပ်လဲပြောစရာမလိုတော့မကောင်းမှုကအောင်မှုကုသိုလ်ဘလောက်လုံးလုံးမြမပြီးရောက်အောင်ပဲကြိုးစားအောင်တော့ဘာရောက်မလဲဒုက္ခရောက်မယ်တဲ့သဘောပေါက်လားအဲချိန်နဲ့သိပါပြီနော်ဘုရားသာသနာကြည်ရန်၄ခု၃ခုပြည့်သုံးတတ်ကြရအောင်
ဗုဒ္ဓသာသနာတိရံဒိဋ္ဌတုဗုဒ္ဓသာသနာတိရံဒိဋ္ဌတုဗုဒ္ဓသာသနာတိရံဒိဋ္ဌတု